ွာလောကဇာလန်နေနဲ့ဂမ်ဘီယာဇာလန်နေကိုတင်ဆက်ပေးနေကြဖြစ်တဲ့ Snow White Channel ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ရပါတယ်။ဒီကနေ့မှာကျွန်တော်ရဲ့ Channel လေးကနေဆရာအက္ခဆောရေးသားထားတဲ့စုံဒီကြီးဥပဒါနဲ့ယူနေမကြိုက်တဲ့အညာသာစုံဒီကြီးဥပဒါနဲ့တီဝေါ်ကိုတော်လေးဆိုတဲ့ဇာလန်လေးနှစ်ပုဒ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တင်ဆက်မှုလေးကိုမစားခင်မှာပရိသတ်တွေကကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးတော့တင်သမျှတွေကိုသိနိုင်အောင်လို့ဘေးနာကနိုတီဘဲလေးကိုလည်းနှိပ်ထားပေးကြပါဦးဗျ။ကဲဒါဆိုရင်တော့တင်ဆက်မှုလေးကိုစလိုက်ကြရအောင်ဗျ။ရေးခွင်းရွာလေးကိုဝင်လိုက်တော့ရွာကလေးကအေးချမ်းချမ်းပဲဗျ။ရေးခွင်းကားရဲ့နောက်စခန်းနဲ့ရေးခွင်းရွာလေးကခက်လန်းလိုက်ရဲ့ဗျ။ဆက်တော့ဆက်နေတာပေါ့။ရေးခွင်းရွာကအဲ့ဒီကားရဲ့နောက်စခန်းကြောင့်စီးပွားတော်တော်ဖြစ်တာရဲ့ဗျ။အခုလေဦးကြည်ကကျုံနဲ့ဦးဘသာကိုထမင်းစားဖိတ်ခေါ်ရင်းကနေကျုံတို့နဲ့အတူတူပါလာတဲ့ဖျားမြန်ဦးအောင်ရှင်ရဲ့သူ့တပည့်ရဲ့ကိုခေါ်လာတာပေါ့ဗျာရေးခွင်းရွာကရွာကြီးဗျအင်ဂျီရာကြီးတွေကလည်းတောင်းတော့တင်းတင်းစောက်ထားကြပါရဲ့ဗျာကားလမ်းပေါက်တွေဆိုတော့အတော်လေးတိုးတက်တယ်လို့ပြောရမယ်မကြပါဘူးကျုပ်တို့လည်းကခြံဝန်းကြီးတစ်ခုလေးကိုမောင်းဝင်လာပါရောဗျာခြံဝန်းကတော့အတော်ကျယ်နေဗျခြံထဲမှာလည်းမကြီးရိပ်တွေနဲ့အုပ်အုပ်ဆိုင်းဆိုင်းပေါ့ဗျာခြံလေလောက်မှာတော့တစ်သားအင်ဂျီတိန်ရှိတယ်ဗျာခြေတန်းရှိအိမ်ကြီးကအရှိပုံစံကြီးစောက်ထားတာတိုင်လုံးတွေဆိုရင်လဲတလုံးတိုင်ကြီးတွေနဲ့စောက်ထားတာပြောဆရာကြီးတို့ကျုပ်တို့အိမ်ကိုရောက်ပါပြီကြွားကြပါဦးကြီးကတော့ရိုးရိုးအေးနေတယ်ဆိုပေမဲ့သူ့အိမ်ကိုကြည့်ပြီးအထိုက်အသင့်ချမ်းသာတဲ့လူလို့ထွေးမိရဲ့ဗျကျုပ်တို့ကိုအိမ်ပေါ်ကိုမခေါ်သေးပဲနဲ့အိမ်ရှိနာမှာခင်းထားတဲ့ကိုပြက်မှာဖျားချောခင်းပြီးတော့ကြိုးတယ်ဗျအဖေကြီးပြန်လာပြီဘာပဲပါခဲ့လဲမိန်းလေးတွေလည်းပြေးလာတယ်ဗျသူသမီးဖြစ်ပုံရမှာပေါ့ဦးကြီးကမိန်းကလေးကိုကြည့်လိုက်ပြီးနေတော့မှာနောက်ထားစမ်းပါအခုဒီဆရာကြီးတွေအတွက်စားဖို့တောက်ဖို့ဧည့်ခံဖို့ပြင်ကြစမ်းဦးကြီးကလိုက်တော့မှအဲ့ဒီမိန်းကလေးတွေကအိမ်နောက်ကိုပြေးဝင်သွားကြပါရောဦးကြီးကကျုပ်တို့ဘက်ကိုလှည့်ပြီးတော့ဒီကဆရာကြီးတို့ဘာများသုံးဆောင်ကြပါသလဲဗျာဦးဘသာကြီးကတော့ပြုံးလိုက်ပြီးလောလောဆယ်တော့ကွန်းတရာလောက်ဝါလိုက်ခြင်းနေဗျာဦးကြီးကခေါင်းကြိတ်လိုက်ပြီးတော့ရပါတယ်ဆရာကြီးကျုပ်အခုပဲပြင်ပေးပါမယ်ဦးကြီးထွက်သွားပြီးတိတ်မကြခင်ပါပဲရုံးခိုးရီတစ်လုံးနဲ့ဆေးလေးခွက်တစ်ခုကိုလာချပေးတယ်ဗျဥပဒါကတော့ဘာပြောကောင်းမလဲဗျကိုင်းရီကိုဆွဲယူပြီးသူ့စိတ်ချရပြီးစားနေရောတာပဲကိုင်းရီထဲမှာလည်းအမေဆုံနေဗျကိုင်းရီထုံရှားစေးဂမုံဆေးရွက်ကြီးနှွေးကြိုအဆုံပါလေဆေးလေးခွက်ဆိုတာကလည်းစင်းတုတ်ထားတဲ့ဓာတ်ပုံစံခွက်ကြီးဗျအထဲမှာတော့ဆေးဘောလေးရောဆေးကားလေးရောပါတယ်ကျုပ်ကတော့ဘာမှမတော်မစားတတ်တဲ့သူဆိုတော့ရင်ရင်းချမ်းနဲ့မြေပဲပြည့်နှံ့ပြည့်ကြီးစားနေတာပေါ့ဗျာဦးအောင်ချိန်ကလေးကြုတ်လိုပါပဲသူနဲ့အတူတူပါလာတဲ့သူ့တပည့်ကတော့ဈေးကားလေးကိုဖွာရေးဗျဦးကြည်တို့ကြုတ်တို့ကိုဧည့်ခံဖို့အလုရှုံနေတုန်းမှာဦးဘသာနဲ့ဦးအောင်ချိန်လေးစကားပြောကြတယ်ဒါနဲ့မင်းဘယ်ကနေဘလို့ငါးစီကိုလာဖို့စိတ်ကူးရတာလဲပြောင်ရှင်းရဒီလိုပါပဲကွာမင်းနဲ့လည်းမတွေ့ရကြပြီနောက်ပြီးငါနွားတွေကိုလည်းရောင်းလိုက်ပြီဆိုတော့မိုးဦးမကြခင်အားသွားပြီလေကွာဒါနဲ့ပဲထွက်ဖြစ်ခဲ့တာအေးကွာဒါနဲ့သူကမင်းတပည့်လားကွာငါတို့မိတ်ဆက်ပြီးပါဦးဦးအောင်ရှင်ကကျုပ်ကိုလက်ညှိုးထိုးပြီးပြောတယ်ဗျဦးဘသာကခေါင်းခါလိုက်ပြီးတော့ငါတပည့်မဟုတ်ပါဘူးဟာမင်းတို့ရွာကိုလာတော့သူ့ကိုတွေ့ဘူးမှာပေါ့တွေ့ဘူးလေကွာမင်းတို့ရွာကဆေးစရာကြီးကပြောတာသူကမင်းတပည့်ဆိုမင်းစီကစုံမညာတွေတင်ယူပြီးတော့မြောက်ကြွားမြောက်ကြွားဖြစ်နေတဲ့ကောင်ဆိုဦးအောင်ရှင်ကမေးလိုက်တော့ဦးအောင်ရှင်ရဲ့တပည့်ကဆဲလေးတောင်းနေရင်ကျုပ်ကိုဘူးကြီးလှမ်းကြည့်တာဗျကျုပ်ကလည်းပင်ရမလဲသူ့ကိုပြန်ပြီးဘူးရှိုးလှမ်းရှိုးတာပေါ့ဒီကောင်ကအထန်လန်းစရာနောက်လိုက်ဆိုတော့ကျုပ်ကိုဆုံးလို့ထင်နေမှာပေါ့ဗျာမဟုတ်ပါဘူးကွာသူကတို့ရွာရဲ့တကြီးသားပါသူ့နာမည်ကခင်မောင်းနဲ့ဒါပေမဲ့သူ့ကိုတော့အလက်ကောင်တွေပဲခေါ်ကြတယ်သူ့မိခေါ်တဲ့အတိုင်းတရွာလုံးကလိုက်ခေါ်တာပေါ့ကွာငါတပည့်လည်းမဟုတ်ပါဘူးကွာသူ့ကဘာမှမသိမေးဘူးဦးအောင်ရှင်ကခေါင်းငိမ့်နေဗျနောက်ပြီးတော့သူ့ဘေးမှာထိုင်နေတဲ့သူ့တစ်ဖက်ကိုလက်ညှိုးထိုးပြရင်ဟောလာကငါတစ်ဖက်ပဲပြောပါဆိုကွာသူ့နာမည်ကရင်မောင်နေကွာငါနောက်လိုက်နေတာငါနှစ်လောက်ရှိပြီဆိုတော့ပညာလဲထိုက်တဲ့တလောက်ရနေပြီမင်းတစ်ဖက်ကရင်မောင်ငါတူကခင်မောင်ဆိုတော့ရင်မောင်နဲ့ခင်မောင်နဲ့တွေ့ကြပြီပေါ့ကွာဦးအောင်ရာကြီးကပြောပြီးရေတယ်ဗျကျုပ်ဖြင့်အဲ့ဒီရေမောင်ဆိုတဲ့ကောင်ကိုကြည့်လို့ကိုမရပါဘူးဗျာ။ဒါပေမဲ့ဒီကောင်ကလူကြီးတတ်နေဗျ။အသားကခက်လက်လက်
အရက်ကလည်းကျုံနဲ့မတိမ်မရင်ပဲဗျာဒါပေမဲ့ဝေထားတာကတော့ယောဂီအောင်လို့ရှက်အင်းကြီးလက်ရှိကိုမီးဘူးထိုးထားတာကော့နေတာပဲဗျာအောက်ကလည်းရောပစိုးဝေထားပြီးတော့အရှောင်းကလည်းလိုက်ဖက်ညီရပါဗျာလယ်ဘေးမှာလည်းပရိဖီယောတခုဆွဲထားသေးတယ်နှကမ်းမွေးစားစားနဲ့ဘိုးကြီးကလည်းဣနေအောင်ဖီးထားတာဗျာကောင်းလင်းစီတွေရွှဲနေတာပဲသူ့စီရဦးအောင်ရှင်ကရောဘာထူးသေးလို့လဲဗျာအဖြူရောင်ရှက်အင်းကြီးလယ်ကတုံးကိုအောက်ကရောပစိုးနေဗျလွယ်အဖြူကြီးကိုလွှဲထားပြီးခေါင်းမှာလည်းဘိုးတော်ရီဆောင်နဲ့ခေါင်းပေါင်းဖြူဖြူနဲ့ကိုဗျာရုပ်ကတော့ဥပဒါကြီးခေါ်သလိုမြောက်ကောင်းရုပ်ဗျာပါယူငုံငုံပခွက်ချိုင်းချိုင်းနဲ့မျက်လုံးကလည်းနည်းနည်းပြိုးနေသေးတယ်ဗျာခမရတို့မျက်နှာတွေတမ်းမြင်အောင်ပြောရရင်တော့တကယ်မြောက်ကောင်းရုပ်ပါပဲဒါပေမဲ့သူတို့ဆရာတပည့်နှစ်ယောက်ကကြွရနေအောင်ဝစ်စားထားတာဆိုတော့သူတို့ကိုကြီးလိုက်တာနဲ့ဘိုးတော်ကြီးတွေလားအထာရန်ဆရာကြီးတွေ၊ဂိုင်းဆရာကြီးတွေပုံစံပေါက်ပြီးသားပေါ့ဗျာ။တုတ်တူကိုလည်းကြည်အောင်လေ။ကျုပ်ကပေါ်ကချီတဲ့ကြမ်းကြမ်းနဲ့ချုပ်ထားတဲ့ရှက်အင်းကြီးကိုပူလုံးလို့ဗျာ။ကျဲသီးမတက်ဖဲဝစ်ထားတယ်။အဲ့ဒီအောက်ကလည်းဖျားစုအဖြူရောင်ဆိုတဲ့စွတ်ကျင်နဲ့အောက်ကလည်းပစိုးချမ်းကြီးဝစ်လို့ဗျာ။ပစိုးချမ်းဆိုတာကကျုပ်တို့ရဲ့အခေါ်ပါ။ကျုပ်တို့အိမ်မာတင်ရက်ထားတဲ့ပစိုးကိုပစိုးချမ်းလို့ခေါ်ပြီးအပြင်ကနေဝဲတဲ့ပစိုးတွေကိုတော့ပစိုးချောင်းလို့ခေါ်ရင်တို့တို့ခေကအိမ်တိုင်းလိုလိုရက်ကန်းတွေရှိသေးတယ်။ယာကင်းနဲ့ဝါရီဆိုင်ပြီးမိန်းကလေးတွေကဘိုင်းတော့ဘိုင်းရင်ပြီးတော့အိမ်မှာဝှေ့ဖို့အတွက်ကိုယ်တိုင်ရက်လောက်ကြတဲ့ပစိုးပေါ့ဗျာ။လုံကြီးကြောင်ကြရီတဲ့ခြေကြောလုံကြီးဆိုတာထဲ့ကြောင်ကြရီမဟုတ်လား။ပစိုးချမ်းကတော့ခုခေတ်လုံကြီးတွေလိုခြေမချောပဲနဲ့ဟိုနာအဖူးအထက်ဒီနာအဖူးအထက်နဲ့ပေါ့ဗျာ။ထားပါတော့။ဥပမာသာဆိုရင်လေတပတ်ဟောင်းကြီးခေါင်းမပြီးတော့အစီပြန်နေတဲ့မျက်နှာကြီးရဲ့အပြာရောင်တိုက်ပုံဟောင်းကြီးရဲ့အောက်ကလေပစိုးကွက်ကြဲကြီးနဲ့ဆိုတော့ကျွတို့နေရာကိုကြိလိုက်တာနဲ့ဒေါ်သာရီလာရွာသာရီလာဆိုပြီးတန်းတည်တဲ့ guide တွေပေါ့ဗျာဦးအောင်ရှိတို့ဆရာတပည့်နဲ့ကျွတို့ကိုရှင်းလိုက်ရင်ငတစီနဲ့အီးလို့ကြွားတာပေါ့အဲ့ဒီရေမောင်ဆိုတဲ့သူကစကားပြောရင်သူတိသူတက်တဲ့ပုံစံမျိုးနဲ့ပြောတာကျုံနေတော်မှာတိတ်အဖက်လို့ပြောတာမဟုတ်ဘူးဗျာဦးမသာကိုလည်းဦးအောင်ရှိပြောထားလို့စုံမန်းတော်တီးပြီးဖြစ်မှာပါဒါပေမဲ့ဆုံးနေကိုသူတို့ကနိုင်နေဆိုတဲ့အထာနဲ့စကားပြောတာဗျဦးအောင်ရှင်ကတော့စကားပြောတာခရီးပဲမော်တာကြွားတာမရှိဘူးကျုပ်တို့စကားပြောနေရင်အခြေအနေကနည်းနည်းတင်းပါလာတယ်ဗျမကြပါဘူးဦးကြည်ကဝစ်စားလေးပြီးကျုပ်တို့စီရောက်လာပါရောဒါနဲ့ဆရာကြီးတို့နေတော့တည်တည်ချာချာမိတ်မဆက်ရသေးပါဘူးဗျကျုပ်နာမည်ဦးကြည်လို့ခေါ်ပါတယ်ဒီရေးခွင့်ဇာတိပဲဗျကျုပ်အိမ်သူကတော့ဆုံးတာကြပြီဗျတမီးနှစ်ယောက်ကတော့အရွယ်ကောင်းလေးကြီးချန်ခဲ့တာပေါ့ဗျအလောက်ကိုင်းကတော့အရှိနေတော့ကုန်ကူးပါလေ။ဦးကြီးကဥပဒါကိုတစ်ချက်ကြည့်လိုက်ပြီးတော့ဥရိယုတ်ပူကောင်းတဲ့ဥအောင်ရှင်ကိုအရင်မေးလိုက်တယ်ဗျ။ဥအောင်ရှင်ကချောင်းတစ်ချက်ဟန့်လိုက်ပြီးတော့ငါနာမည်အောင်ရှင်အနောက်ဘက်နေမှာတော့ဖယံပြန်ဥအောင်ရှင်လို့လူသိများတယ်။အထက်ဘိုးတော်ရဲ့ကူညီဆောင်မမှုနဲ့ခုနှစ်ရသားသမီးတွေကိုကယ်တင်ပေးနေတာကွ။ဦးကြီးရုပ်ကချက်ချင်းပြောင်းလဲသွားတယ်ဗျ။တန်ရတော်ဖြစ်သွားတယ်ပုံပဲ။ဘီယာနဲ့ဥအောင်ရှင်ကိုတန်းပြီးကတော့တာပဲ။အာဆရာကြီးဟာဆရာကြီးရဲ့တရင်နေကျုပ်တို့ကြားပြီးသားပါကျုပ်အိမ်ကိုဆရာကြီးကစိုက်စိုက်မြဲမြဲကြွလာတယ်ဆိုတာကျုပ်တို့ကဂုံယူစရာပါဆရာကြီးကျုပ်ရန်ဝမ်းသာပါရင်ဦးကြီးကဗနိုင်ချိန်မဲမသိဖင်မူးရောင်းထောင်ပြီးကရော့နေတော့တာနဲ့ကျုပ်လည်းမြင်ပြင်းကလာပြီးချောင်းတစ်ချက်ခက်ချေချေလေးဟန့်လိုက်တာပေါ့ဗျာကျုပ်တို့လည်းရှိသေးရဲ့ဆိုတဲ့သဘောနဲ့ချောင်းဟန့်လိုက်တော့မှဦးကြီးကကျုပ်တို့ဘက်ကိုလှည့်လာတယ်ကျုပ်ကဘာမှမပြောရသေးခင်ဦးမသာကြီးကကိုင်းကြီးငုံပြီးပြောရင်များကျုပ်နာမည်ကတော့ဘာသာရဲဦးမသာလို့ခေါ်ကြရင်အရှိပဲဇီးကုန်းရွာကပေါ့ဦးကြီးကဦးမသာကိုကြည့်ပြီးတော့ဒါနဲ့ဆရာကြီးကရောအထက်လန်းလိုက်စားတယ်ဆရာများလားဦးမသာကထွေးခံတဲ့ကိုကွန်းသွေးတွေထွေးချလိုက်ပြီးတော့မဟုတ်ပါဘူးငါဆုံးပါဦးကြီးမျက်လုံးကြီးကိုပြုတ်ထွက်သွားတာပဲနောက်တော့မယုံသလိုဘာလို့လို့နဲ့ဦးအောင်ရှင်ကိုလှည့်ကြည့်ရဲ့ဦးအောင်ရှင်ကလည်းခေါင်းညိပြီးတော့ဟုတ်တယ်ပြောင်ရှင်ကဆုံးပါငါနဲ့တော့အတော်ခင်ကြတဲ့တငယ်ချင်းတွေပေါ့ဆုံးတဲ့အတက်လန်းနဲ့အတူတူတွဲနေတာကိုမြင်တဲ့ဦးကြီးကအတော်အံ့ဩနေပုံပဲဗျာဦးဝါသာကလည်းဟုတ်ပါတယ်ကျုပ်တငယ်ချင်းမြောက်ကောင်းစီကိုကျုပ်တို့လာလေကြတာပါပြောင်ရှင်နေရောမြောက်ကောင်းနေရောဆုံးနေရောအထက်လန်းနေရောဆုံးနေအောင်ကြားလိုက်ရလို့ဦးကြီးခေါင်းရှုပ်သွားတယ်ထင်ပါရဲ့ဗျာခေါင်းကိုပြီးတော့ရင်းနေကြရကိုလှမ်းဆန်းနေဗျာရင်တွေးရောင်အေးနေပြီကျုပ်ပြန်ဖြစ်ပြီမယ်ဦးကြီးကရင်နေကြရအုပ်ကိုယူပြီးကုပစ်ပေါ်ကဆင်းသွားတယ်ဗျဒီအချိန်မှာဦးအောင်ရှင်ကဦးမသာကိုမျက်စောင်းလှမ်းထုတ်တယ်ပ
ပြောင်းရှင်းရမင်းနဲ့ငါဘလောက်ခင်ခင်လူရှိသူရှိမှငါ့ကိုမြောက်ကောင်းလို့မခေါ်စမ်းပါနဲ့ငါကမင်းနဲ့တောင်တကယ်ချင်းဆိုပေမဲ့မင်းလိုမဟုတ်ဘူးကွာဒီနေတဲ့ကျောင်းမှာနာမည်ရနေတဲ့အထက်လန်းဆရာကြီးပဲမင်းနဲ့တော့တရိပ်ထားနေတယ်ဦးအောင်ရှင်ကတော့သူ့ကိုမြောက်ကောင်းလို့ခေါ်လို့မျက်စိပြက်မျက်နှာပြက်ဖြစ်နေတာဦးပါတာကတော့ခက်ပြုံးပြုံးပဲအမေငါတကယ်ချင်းရှက်နေတာလားကွာဟုတ်ကွာမင်းငါ့ကိုမြောက်ကောင်းလို့ခေါ်တာငါအပြစ်မမြင်ပါဘူးဒါပေမဲ့လူရှိသူရှိတော့ရှောင်တဲ့နေကွာဦးမသာမျက်မှောင်တစ်ချက်ကျုပ်သွားတယ်ဗျကျုပ်ကလည်းသူစိတ်ဆိုးသွားမှတိလိုက်ပါပြီဒါပေမဲ့ဦးမသာကသူ့ပုံစံတိုင်းအပြုံးအပြက်ပါဘူးဗျဦးအောင်ရှင်နဲ့သူ့တပည့်ရင်းမောင်းသားမျက်စိပြက်မျက်နှာပြက်ဖြစ်နေတာနောက်တော့ဦးကြီးကရေလေးကရာဟိုးလေးပြန်ကန်ပြီးတော့ထွက်လာတယ်ဗျရေလေးကရာဟိုးကဒဏ်နဲ့လှုပ်ထားတဲ့ကရာဟိုးလေးပါဗျဦးကြီးကရေလေးပန်းနဲ့လာချတာနဲ့ဦးမသာကရေလေးကရာဟိုးကိုယူလိုက်ပြီးတော့အကျန်းပကံလုံးနဲ့ငှဲ့ထည့်တယ်ဗျတို့ရှိပိုင်းသားတွေကတော့ရင်လေးဆိုကြိုက်ချက်ပဲမောင်းကြည့်ရေဥပဒါကမပြောမဆိုနဲ့အချမ်းပကံတွေကအငွေတထောင်ထောင်ထနေတဲ့ရင်လေးတွေကိုမှုတ်တာမမှုတ်ပဲတကြိုက်တည်းမောချပလိုက်တော့တာပဲဗျာကြည်နေတဲ့သူတွေအကုန်လန့်ကုန်ကြတယ်ဗျာဥပဒါကတော့ဘာမှဖြစ်ပုံမရဘူးကျုပ်တို့စိတ်ထဲကနေတိလိုက်ပါပြီဗျာဥပဒါကြီးပညာရီပြနေပြီဆိုတာနောက်ပြီးတော့ရင်လေးချမ်းပကံလုံးကိုဘန်းလေးကိုတောင်ကနေမြောင်ချလိုက်တယ်မင်းတို့နောက်ပိုင်းသားတွေရောရင်ွေးကြရလားကွဦးအောင်ရှင်ကိုကြည့်ပြီးပြောတာဗျကျုပ်ကတော့ဒဲစိန်ကိုယ်ရင်ထင်တာပဲဦးအောင်ရှင်ကလည်းမထုံတတိမျက်နာနဲ့ရင်ွေးတစ်ခါကိုကောက်ငှဲ့လိုက်တယ်ဗျပြီးတော့ပါဇက်လေးကိုဆွဲကနေမော့ထလိုက်တာနောက်တော့ဟန်ပါပါနဲ့ရင်ွေးအချမ်းပကံကိုပြန်ချပြလိုက်တယ်နှစ်ခွက်လောက်ဆင်းတော့လိုက်ပြီးတော့မှဦးဘသာကိုဘဲနဲ့ရှိရဆိုတဲ့အကြည့်နဲ့ကြည်တာဗျတို့နောက်ပိုင်းသားတွေကလည်းရင်ွေးဆိုတော့ကြိုက်ပြီးသားပေါ့ကွာပြိုင်မွေးကတော့စားနေပြီဗျပြိုင်နေလို့မပြောတာပဲရှိသေးတာဥပဒါကြီးကလည်းမခံချင်တာနဲ့တို့အရှိပိုင်းသားတွေကရေနှွေးဆိုများများတောက်ရမှကြည်နေတာကွာမောင်ကြီးဖလားရှင်ချကွာဦးကြီးလည်းဘာလို့ရမယ်မသိရနဲ့အိမ်ပေါ်တက်သွားပြီးတော့ကြည်နေလှုပ်ထားတဲ့ဖလားလေးတစ်လုံးလာချတယ်ဗျဥပဒါကအဲ့ဒီဖလားလေးကိုရေနှွေးတွေငှဲ့ထည့်လိုက်တာရေနှွေးကိုတဝက်ကျိုးသွားပါရောဗျနောက်တော့ရေနှွေးပူပူကြီးကိုပလားတစ်ခုလုံးကုံသွားအောင်လို့မော့ချပလိုက်တယ်သူတို့ကဘာမှမဖြစ်ပေမဲ့ဘေးကကြည့်နေတဲ့ကျုပ်ကတော့ဗစက်တဲ့တော်တော်ပူနေပြီဗျမင်းကဖလားဆိုတော့လေဖလားပေါ့ကွာဦးအောင်ရှင်ကလည်းဥပဒါတောက်တဲ့အတိုင်းဖလားလေးကိုရင်းလေးထည့်လိုက်တယ်ဒါပေမဲ့ဖလားတစ်ဝက်လောက်ရောက်တော့ရင်းလေးဟုတ်ကရေကုန်သွားပြီဒါနဲ့ဦးအောင်ရှင်ကဦးကြည်ဘက်ကိုလှဲ့လိုက်ပြီးတော့ရင်းလေးဆူဆူရှိသေးလားဟိုမီးပုံမှာတော့တအိုးတော့စူနေပါပြီသွားယူလာခဲ့တို့နောက်ပိုင်းသားတွေကရင်နှွေးဆိုပူမကြိုက်တာကွဦးကြီးလည်းမိ ོས་ လေးကိုပြေးပြီးတော့ရင်နှွေးဦးကြီးကံပြီးထွက်လာတယ်ဦးအောင်ရှင်အနားရောက်တော့ရင်နှွေးဦးကြီးထဲမှာရေတွေကိုဖလားလေးကိုလောင်းထလိုက်ကြဗျရင်နှွေးတွေကအခုမှမီးဘိုဘောကချလာတာဆိုတော့အငွေ့တွေထနေတာမြင်မကောင်းဘူးဗျဦးအောင်ရှင်ကလည်းဖလားကိုကင်မြောက်လိုက်ပြီးတောက်ထလိုက်တာပဲနားတော့မနာဘူးဗျဖလားကုံတော့မှဖလားကိုပြန်ချလိုက်တယ်ဦးမသာကလည်းမလျှော့ရင်ကြမလျှော့ဗျာတို့အရှိပိုင်းသားတွေကရင်နှွေးဆိုရင်ဒီထက်ပူပူမားကွာမောင်ကြီးထဲ့စမ်းကွာဦးကြီးကလည်းဥပဒါရှိကဖလားလေးကိုရင်နှွေးတွေထည့်ပေးလိုက်တာပေါ့ဗျာဥပဒါကအငွေ့တထောင်ထောင်ထနေတဲ့ရင်နှွေးဖလားကိုစိုက်ကြည့်နေတာဗျာတမနေ့တော့မကြာလိုက်ပါဘူးဖလားလေးကရင်နှွေးတွေကပလုံစီတက်လာပါလေရော၃မိနစ်လောက်ကြာတော့ရင်နှွေးတွေပပတ်ဆူပြီးတော့ဘောင်မင်ခတ်နေပြီဥပဒါကပပတ်ဆူနေတဲ့ရင်းလေးဖလားကိုလက်နဲ့ဖက်နဲ့ကင်ပြီးတော့ဗစက်ဖြဲပြီးလောင်းထည့်ပြတာဗျာတောက်တဲ့သူသာဘဲနဲ့မှမနေတော့ဘေးကကြည့်နေတဲ့ကျုပ်တို့ကတော့ဗစက်အဟောင်းသားဖြစ်နေပြီဗျာဦးအောင်ရှင်ကလည်းရှော့မယ်ထင်သလားဗျာဘူလုံးလို့လက်နီးဝင်းနဲ့ကင်ထားရတဲ့ဦးကြည်လက်ထဲကရင်းလေးအိုးကြီးကိုဖင်ကနေလက်ဗလာနဲ့ကင်ယူပြီးတော့သူ့ဗစက်ထဲကိုလောင်းထည့်ပြတာဗျာတစ်ချက်မှပူပုံမရတယ်လို့ချွေးတက်ဆက်တော့မထွက်ဘူးဗျာဦးကြည်ဆိုရင်ဆရာကြီးနဲ့အောင်ပြိုင်နာကိုကြည့်ပြီးချွေးပြီးပြန်နေပြီဗျာဦးအောင်ရှင်မောတော်လိုက်တော့ရင်းနေဦးကြီးကုံသွားတဲ့အထီးပေါ့ဗျာပြီးတော့မှဦးအောင်ရှင်ကဦးပါတော်ကိုပြုံးကြည့်ရင်ရင်းနေဦးကိုပြန်ချလိုက်တာကဲတငယ်စဉ်တို့နောက်ပိုင်းသားတွေကပူလဲပူရမယ်ညာလဲညာရမယ်ကွာဦးပါတော်လည်းအားကြမခံမင်းဦးကြီးဘက်ကိုကြည့်လိုက်ပြီးကဲမောင်ကြီးရင်းနေထဲစမ်းကွာဟူဟူရင်းနေရမရှိတော့ဘူးဆရာကြီးအေးရင်းနေမရှိလဲရပါတယ်ရေးတာထဲ့စမ်းပါ
ဥပနာကြီးပြောလို့ဦးကြည်လည်းရေပြေးခတ်ဖို့လောက်တာပေါ့ဒါပေမဲ့ဥပနာကဦးကြည်ကိုတားလိုက်ပြီးရေလည်းမလိုပါဘူးကွာငါပဲဖြည့်လိုက်ပါမယ်ကိုပြည့်ပေါ်မှာရေနွေးကြောင်ကိုချပြီးတော့အဖုံးခွင့်လိုက်တယ်နောက်တော့ဥပနာကရေနွေးရောကိုလက်ညှိုးထိုးလိုက်တော့သူ့လက်ညှိုးတဲကနေရေတွေတလဟောစီးကြလာတာဗျာအံ့ပါရဲ့တကနာတွင်ပါပဲအဲ့ဒီရေနွေးရောကြီးပြေးသွားတယ်ဗျာနောက်တော့ဥပနာကရေနွေးရောကိုယ်တိုင်ကိုလက်သုံးချောင်းနဲ့ပုတ်ဆွဲပြီးလှန့်နေရင်ဦးထဲကရေအေးတွေကတဖြည်းဖြည်းနဲ့ဆူလာပြီးတော့တပန်းပန်းပတ်ကုန်လာပြီဗျာဦးပေါင်းရှင်ကတော့မျက်နှာထားတီတီနဲ့ပါပဲဗျာမင်းလုပ်တဲ့အတိုင်းဆိုငါရေဆုံးမြေဆုံးလိုက်လုပ်ချင်တာပါဗျောင်ရှင်ရဒါပေမဲ့ငါတို့ပညာရက်မှာကမြေလေရေမီးနဲ့တက်ရှိတွေကိုမဖန်တီးရဘူးလေကွာဒါကြောင့်မင်းတို့တော့ငါရေမဖန်တီးချင်ဘူးဦးပေါင်းရှင်ကပြောတော့ဦးပါတာကလည်းခေါင်းတဆက်ဆက်ငြိမ့်နေဗျာဒါပေါ့အားတိုင်းရာတိုင်းမီးရို့ရေတို့ဖန်တီးနေမယ်ဆိုရင်တဘာဝတရားကြီးနဲ့စန့်ကျင်ဟာကြာသွားမှာပေါ့ဒါတော့ငါလေးလက်ခံပါရင်ငါလေးနောက်ဆိုရင်တော့ဒါရီမဖန်တီးပြီအောင်တတိထားပါမယ်ကွာကြည်စမ်းများစိတ်တော်သားပြေးွားတဲ့သူတွေဆိုတာအဲ့ဒီလိုမျိုးဘာလာလို့ကျုပ်သဘောပေါက်သွားတယ်သူများတွေလိုအကျိတ်နဲ့ခွန်းထုတ်ခံပြီးပြိုင်နေမဲ့အစားဦးအောင်ရှင်ပြောတော်ကောင် तू ကလက်ခံလိုက်သေးတယ်ဗျာဦးအောင်ရှင်ကလည်းဦးပါတာကိုကြည့်ပြီးပြောနေတကယ်ချင်းပြောင်ရှင်ရငါကမင်းလိုမျိုးရေတော့မဖန်တီးခြင်းပေမဲ့မင်းဖန်တီးထားတဲ့ရင်းရွေးတဲ့ကိုလက်ဖက်ချောက်တော့ခတ်ပေးမှာပေါ့ကွာဦးအောင်ရှင်ကပြောပြောဆိုဆိုနဲ့ကိုပြည့်ဆန်သားမှာကြားနေတဲ့တေးရွက်ချောက်တစ်ခုကိုကောက်လိုက်ပြီးတော့လက်ထဲချလိုက်ကြဗျနောက်ပြီးတော့ကြွေသောတဲ့တေးရွက်လေးတွေကိုဥပသာလှုပ်လို့ပုတ်ပတ်ဆူနေတဲ့ရင်းရွေးကြီးတဲ့ကိုထဲလိုက်ရင်ပဲလက်ဖက်နဲ့ပွေမေးလေးကထောင်ကနေထွက်လာပါရောဗျကဲတငယ်ချင်းရငါတို့အတူတူတောက်ကြဆိုကွာဟုတ်ပါဟေးရှေးပိုင်းသားပဲဖြစ်ဖြစ်အနောက်ပိုင်းသားပဲဖြစ်ဖြစ်အညာသားမရင်တော့လက်ဖက်ကြောင်ကြံကြံခတ်ထားတဲ့ရေနွေးကိုတော့လူတိုင်းကြိုက်ကြမှာပဲကွာအခုကျတော့တငယ်ချင်းနှစ်ယောက်အတိုင်ပေါက်ညီသွားပြန်ရောဗျာအကျန်းပကံလုံးနဲ့ရေနွေးတွေလောင်းထည့်ပြီးတော့တောက်နေလိုက်ကြတာသူတို့ကဘာမှမဖြစ်ပေမဲ့ဘေးရကြည့်နေတဲ့ကျုပ်တို့ကတော့ဟတ်ကော်ကြီးဖြစ်ပြီးကြံခဲ့တာပေါ့ဗျာဥပဒါကရေနွေးတွေကြိုက်တောက်လိုက်ပြီးတော့တငယ်ချင်းမြောက်ကောင်းဟောအဲ့လီအောင်ချင်းအခုအချိန်ကစလို့မင်းကိုလူသားသူရည်မြောက်ကောင်းလို့မခေါ်တော့ပါဘူးကွာငါ့ကိုခွင့်လို့နော်ဥပမာကထိုင်နေတဲ့ဦးအောင်ရှင်ရဲ့ပေါင်ကိုပုတ်ပြီးပြောတာဗျဥအောင်ရှင်ကလည်းခေါင်းညိပြီးတော့ခွင့်လို့ပါတယ်တကယ်ချင်းရငါလည်းမင်းကိုဗျောင်ရှင်းလို့မခေါ်တော့ပါဘူးသူများတွေခေါ်တယ်လို့ဘာသာလို့ပဲခေါ်တော့မင်းဘလို့ပဲခေါ်ခေါ်ငါကတော့ဂယုမဆိုင်ပါဘူးကွာဒါနဲ့လူရှင်းသွားရင်တော့မြောက်ကောင်းကမြောက်ကောင်းပဲနော်ဒါဖို့ပြောင်ရှင်းရာတငယ်ချင်းတယောက်ရင်မောနေတာကိုကြည့်ပြီးကျုပ်နဲ့ဦးကြီးခေါင်းကုပ်မိနေတယ်အခုကြတော့လေသူတို့တဲ့သွားကြပြန်ရောဦးကြီးလည်းရင်းနေဦးကြီးတဲကရင်းနေတွေကိုခရအိုးလေးလောင်းထည့်ပြီးတော့သမီးပြင်မှုအတွက်အနောက်ထဲကိုဝင်သွားပါရောဗျာဦးကြီးနဲ့သမီးတယောက်ကတော့သမီးဟင်းတွေပြင်ထားတာရှယ်ပဲဗျာအိမ်ကျက်တစ်ကောင်ကိုဘူးသီးလေးနဲ့စီကြံရည်ကြံလေးချက်ထားတာနောက်ထပ်ကြက်တကောင်ကိုတော့တုံးတက်ပြီးတော့အကျွတ်ကြော်ထားသေးရင်ပြီးတော့မကြီးပြန်လူလေးတွေကိုစီသိန်းလေးဆန်းပြီးတုတ်ထားသေးရင်ငပိကျဘာလာချောင်းချောခရမ်းကြီးတီတောင်အပြင်ဈေးပြူတီတောင်လေးကဂရင်းရှင်ပြီးစားလို့မိန်ချက်ဗျာကျုပ်လည်းစားစားနဲ့သမင်းကိုစားတော့တာပေါ့ဦးအောင်ရှင်ကတော့ကြက်သားမစားဘူးဗျာသူတို့ကောင်းတွေကမြင်သားကြားသားယုံမားတန်တရားဖြစ်တဲ့သားကိုမစားရဘူးစားရင်ပါဏာတိပါဒကံဖြစ်တယ်ဟာဆရာကြီးကလေကျုပ်တို့တတ်တာမှမဟုတ်တာကျုပ်ကကြကြော်တုံးကိုဝါရင်ဦးအောင်ရှင်စကားကိုပြန်ပြီးတုံ့ပြန်လိုက်တာပေါ့မဟုတ်ဘူးကကိုတိုင်းမတတ်ပြီမဲ့ကို့အတွက်တတ်ပြီးရဆိုရင်လေအာကုတ္တူဖြစ်တယ်ငါထင်တော့ဒီချက်ကအရင်ကချက်ဖို့အစီအစဉ်မရှိဘဲနဲ့ငါတို့ရောက်လာလို့ထားတတ်ပုံရတယ်ကြက်ကဦးအောင်ရှင်ကကျက်သားရင်ကိုလက်ညှိုးထိုးပြီးပြောလိုက်တော့ဦးကြည်ကခေါင်းကိုရင်းနဲ့ဦးကျုပ်ကလေဆရာကြီးတို့ကိုစားသိခြင်းနဲ့စေနာနဲ့မို့ပါဗျာမင်းကိုအပြစ်မတင်ပါဘူးမောင်ကြီးရငါမစားရလဲသူတို့တွေစားကြတာပဲမဟုတ်လားဦးအောင်ရှင်တို့ဆရာတပည့်ကမစားပြီမဲ့ကျုပ်နဲ့ဦးဘသာကတော့အိမ်ချက်ကိုမင်းရရှိရစားကြတာပေါ့ဗျာဦးဘသာကသွားသိမကောင်းတော့ကြက်သိမ်မွားနိုင်လို့ကျုပ်ပဲဒိုင်ခံစားနေရတာပေါ့စားတော့နေတို့တခုတရီရမိသွားတယ်ဗျာနေရမအောင်ဆရာကြီးရှင်ရဟိုတခါတုတ်တူရွာကိုလာတော့ဥပသာအိမ်မှာကြက်သားနဲ့ဘူးသီးနဲ့ကာလာလာကြကြတော့စားသွားတယ်မလားတုတ်တမင်ထောင်မဲ့ဥပသာကတည်ရဲ့ဗျာ
ကျုပ်ဆိုတဲ့ကောင်ကလည်းတရားရောက်ကိုထောက်ရတော့မယ်ဆိုရင်ဟိုးပဝေသနီကအဖြစ်ပြက်ကိုပါရအောင်မှတ်ထားရဲကောင်ပဲဗျ။ဦးအောင်ရှင်ကတစ်ချက်ငြိမ်သွားတယ်ဗျ။ဒါနဲ့ဦးဘသာကြီးကထပြောတယ်။အဲ့ဒါကပန့်တကူကြက်ပါကွာ။ဘလို့ဗျ။အေးလေလက်ကောင်ရ။ငါတို့အိမ်မှာကြက်မှမွေးထားတာမှမဟုတ်တာ။ဖြစ်ချင်တော့အရင်နေ့လေလောက်ကတို့ချင်းအိမ်ကမွေးထားတဲ့ကြက်ကိုခွေးကဝင်ဆွဲပါရောလား။အဲ့ဒီမှာကြက်မနာကောင်သေးပါရော။ငါလေကြက်သားစားချင်တာနဲ့သူတို့ကြက်ကိုအဖိုးကပေးပြီးတော့ဝယ်လိုက်ပါရော။ဒါကြောင့်ပန့်တကူကြက်လို့ပြောတာကွာ။အခုမှကြုံလဲသဘောပေါက်နေ။ဒါပေါ့ဗျာ။အထက်လန်းလိုက်စားတဲ့ဆရာကြီးတွေကကျုပ်တို့လူမျိုးတော့ဘယ်ဟုတ်ပါမလဲ။အစားတစ်လုံးအတွက်နဲ့တသက်လုံးစောင့်ထင်းခဲ့တဲ့တီလာကိုအဖြတ်ခံပါမလား။ကျုပ်ဦးအောင်ရှင်ကိုအမြင်ကန့်နေတာမှားပြီဗျာ။ကျုပ်အတန်းထွက်ပြီးတော့မတောင်းပန်ပေမဲ့ဦးအောင်ရှင်ရဲ့မျက်နှာကိုကြည့်ပြီးတော့စိတ်ထဲကနေတောင်းပန်လိုက်ပါရဲ့ဗျာ။ဦးအောင်ရှင်ကကျုပ်စိတ်ထဲပြောနေတာကိုသိသလိုပဲဗျာ။ကျုပ်ကိုကြည့်ပြီးပြုံးပြီးနဲ့ခေါင်းကြီးပြားရဲ့။ထမင်းစားတော့ပြီးတော့လက်ဖက်ဝိုင်းဖွဲ့တာပေါ့။တေးသေးချာချာထောင်းပြီးညှပ်ထားတဲ့လက်ဖက်စီစိန်လေးရဲ့ပဲကြော်မှမှားလေးရဲ့နှံကလေးဖြူပြီးကြက်သွန်ကြော်လေးဖြူထားပြီးတော့မွေပြီးစိတ်နေတာပေါ့ဗျာ။ပြီးတော့ထညက်ကြံတကောင်လေးပါသေးတယ်ဗျာ။ဒီအချိန်မှာပဲရွာထဲမှာရော့ရော့တဲတဲဖြစ်နေကြတာပေါ့။လူတွေကဘိုးဘက်ပြေးလိုက်ဒီဘက်ပြေးလိုက်နေဗျာ။နည်းနည်းဆက်ဆူတဲ့ဦးကြည်သမီးအငယ်မကခြံဝကိုပြေးကြည့်တယ်။အဖေကြီးမတ်တင်တောင်းကြီးကိုအပမီလို့တဲ့။ဦးကြည်ကလည်းခြံရှိကိုပြေးထွက်သွားရင်အသက်ကြီးကြီးအတော်ကြီးတယောက်ကိုလူငယ်တယောက်ကပွေချီထားပြီးတော့တောင်ပြေးလိုက်မြောက်ပြေးလိုက်နဲ့ဖြစ်နေတာပေါ့။ဦးကြည်ကအဲ့ဒီလူကိုကြည့်ပြီးတော့အစင်သိလိုက်တာဟဲ့ငါ့အိမ်မှာအခုရောက်နေတဲ့ဆရာကြီးကဖယံပြန်ဦးအောင်ရှင်ဆိုတဲ့ထန်လန်းဆရာကြီးပဲ။ဆရာကြီးစီကဟေးဆရာကြီးကိုကုသပေးဖို့ဝိုင်းပြီးတောင်းပန်ကြရအောင်ဖုံနေလေးနဲ့လူငယ်တယောက်ကမိမကြီးတယောက်ကိုပေးချီပြီးတော့ခြံဝိုင်းထဲကိုဝင်လာတယ်ဗျပြီးတော့ကျုပ်တို့ထိုင်နေတဲ့ကော်ပြေပေါ်ကိုအဲ့ဒီမိမကြီးကိုတင်လိုက်တယ်ဗျမိမကြီးကတကောလုံးငှက်ဖျားတတ်တယ်လို့တဇက်ဇက်တုံနေတာပဲဗျဦးအောင်ရှင်ကအဲ့ဒီမိမကြီးကိုကင်ရွယ်ကြည့်တယ်ဗျသူစမ်းသပ်ပြီးတော့ဥပဒါကြီးကိုပန်းကြည့်တယ်ဥပဒါကြီးကလည်းခေါင်းညိပြီးတော့ရွာသူနှောက်နာကွာဦးအောင်ရှင်ကလည်းခေါင်းညိတ်လိုက်တယ်သူတို့အပြေတူတူထွက်တယ်ထင်ပါရဲ့ဗျာနောက်တော့အရင်လူငယ်ဘက်ကိုလှည့်လိုက်ပြီးတော့ငါတို့အထက်လန်းဆရာကြီးမှာခံယူချက်တစ်ခုရှိတယ်ကွာအဲ့ဒါကတော့လူနာဖြစ်ဖြစ်လူနာရှင်ဖြစ်ဖြစ်ကိုယ့်ကိုမကုခိုင်းရင်ကုလို့မရဘူးလူငယ်ကပြပြတလဲလဲနဲ့ခေါင်းညိတ်တယ်တွတ်တွတ်လက်ခံပါလေဆရာကြီးကျုပ်မေကိုကုသပေးပါဗျာတရွာလုံးကရွာသားတွေကလည်းဝိုင်းအောင်လာတာပေါ့ဘောင်ရှင်ကချောင်းတစ်ချက်ဟန်းလိုက်ပြီးတော့အဲ့ဒီအတော်ကြီးရဲ့နှစ်ဖူးကိုလောဝါးနဲ့ဖိလိုက်တယ်ဗျ။အဲ့ဒီတော်ကြီးကိုသူ့သားနဲ့ရွာကလူတွေကဝိုင်းပြီးတော့ထူထားလို့ငူငူကြီးထိုင်ပြီးမျက်လုံးတွေကမိုးပေါ်ကိုကြည့်နေတာပေါ့ဗျာ။တဲဖရာငါးစုအမိတ်အထက်ပုဂ္ဂိုလ်များအမိတ်ငါးဆရာအမိတ်ဦးအောင်ရှင်ပြောနေတုန်းရှိသေးတယ်။ဦးဘသာကကြားဖြတ်ပြောတယ်ဗျ။အောင်ရှင်ရမင်းတို့လောက်လှုပ်ဖို့လိုလို့လားကွာ။ရွာသူနှောက်နာစားချင်တောက်ချင်လို့နေမှာသူကမေးတမ်းကြည့်သမအောင်ကွာဦးအောင်ရှင်ကလည်းအပမိရောက်တဲ့မိန်းမကြီးဘက်ကိုလှည့်လိုက်ပြီးတော့ပြောသမ်းနေမသူလေဘာလို့သူ့ကိုလှုပ်တာလဲဒီတော့မတ်တင်တောင်းလို့ခေါ်တဲ့အပမိနေတဲ့သူကရေမောပြီးတော့ဦးဘသာကြီးကိုလက်ညှိုးထိုးတယ်ဟိုဘိုးကြီးပြောတာမှန်နေငါစားတယ်လို့သူ့ကိုဖမ်းလိုက်တာနေတော့ငါစားနေတာကိုမကြွေးမချင်းသူပြန်ကောင်းလာမယ်မထင်နဲ့တဖြည်းဖြည်းနဲ့စိုးသွားဖို့ပဲရှိတယ်ဦးအောင်ရှင်ကမြတ်ဆောင်ကြီးခဲပြီးတော့လက်ဝါးနဲ့ရွေလိုက်တယ်။တဲ့ဒီငါရိုက်ထလိုက်လို့စัจ java လာတတိုင်းစီပြေးကတ်သွားအောင်မယ်။ဦးအောင်ရှင်လက်ရွေတော့မတင်တော့ကကြောက်သွားပုံရတယ်ဗျ။လက်တပန်းနဲ့ကပီးကောင်းကုန်ငုံထားတယ်။ဦးဘသာကတော့အေးအေးလူလူပါပဲဗျ။ရင်းလေးကလေးကရင်နဲ့အောင်ရှင်ရာသူများတကစားရမယ်တောက်ရမယ်ဖြစ်လို့ပူးကတ်ပါတယ်စုံနေမှမင်းကရိုက်လို့လို့ကောင်းမလားကွာ။ကဲကဲကဲမင်းပါစားချင်လဲပြောစမ်းမတင်တောင်းကြီးကအားရဝမ်းသာနဲ့အမဲသားနှစ်ပိတ်သာငါးကြော်နဲ့ထမင်းစီစံတပြီစားခြင်းနဲ့ဥပမာကြီးကခေါင်းတဆက်ဆက်ညှိလိုက်ပြီးတော့အေးကွာကြွေးရမှာပေါ့ကွာစားလောင်နေတဲ့သူကိုမကြွေးဘူးဆိုရင်ငါတို့ကဘလုံလုံပြီးတော့လူပီသားတော့မှာလေကြည်နေရလူတွေအားလုံးအံ့ဩနေကြတယ်ဗျာဥပမာကတော့သူပုံမှန်တိုင်းအေးအေးဆေးဆေးပါပဲကဲကဲကဲသူတို့တော်ကိုပြင်ပေးလိုက်စမ်းကွာလူတွေလည်းဘာလို့ရမယ်မသိဘူးဖြစ်ကုန်နေဗျ။ဦးဘသာကြီးကမတ်တင်တောင်းကိုလက်ညှိုးထိုးပြီးတော့မဝမှာမပူနဲ့နော်။မင်းတို့ငါတို့ကဝအောင်ကြွေးမှာ
မင်းစားဖို့သာပြင်ထားမတင်တော်ကြီးကလက်ခုပ်လဝါးတွေတီးပြီးတော့ပျော်နေတာဗျကလေးတယောက်လိုပဲဥပမာကြီးကဆက်ပြောတယ်ဒါနဲ့စကားမဆက်မင်းကယောက်ျားလားမိန်းမလားကျုပ်ယောက်ျားပါဟာဒါဆိုအညာသားပေါ့ကွာအညာသားဆိုတာရေမီးချမ်းကြိုက်တယ်တဲ့မင်းရောကြိုက်တယ်မလားမတင်တော်ကခေါင်းကြီးပြတယ်လေဥပမာကြီးကသူ့ရှိကအကျမ်းပကံလုံးထဲကိုရင်ရွေးတစ်ခွက်ငှက်ထလိုက်တယ်။နောက်ပြီးတော့အေးကွာစားချင်တာမစားခင်ရင်ရွေးလေးအရင်တောက်လိုက်ပါဦးကွာ။ထမင်းမစားခင်ရင်ရွေးတောက်ရင်ဦးရှင်းနဲ့အစာကြီးလွှဲတယ်တဲ့ကွာ။ဥပမာကရင်ရွေးဘက်ကိုကမ်းပြီးလိုက်တော့မတင်တော်ကတုံတုံရင်ရင်နဲ့ရင်ရွေးခွက်ကိုနှမ်းယူရေဗျာ။နောက်တော့နှကန်းသားမှာတိတ်ထားတယ်။တောက်တော့မတောက်သေးဘူး။ဥအောင်ချိန်ကလည်းတိရဲ့ပုံပဲဗျာ။တောက်လေကွာ။မင်းစားချင်တာစားရတော့မယ်မလား။တောက်စမ်းပါ။ဦးအောင်ချိန်ပြောလိုက်တာနဲ့မတင်တောင်းကရေလေးတစ်ခါကိုတောက်ချလိုက်တာပဲဗျာပြီးရနဲ့သူ့ရုပ်ကြီးကရှုံ့မဲ့သွားတယ်တခါဦးအောင်ချိန်ကအကျမ်းပကံလုံးတစ်လုံးနဲ့ကိုရေလေးတစ်ခါငှဲ့ထက်ပြီးပြန်ပါရောကဲတောက်ဆမ်းမအောင်ကွာမင်းကြီးရတာမောနေတယ်လို့ပဲဦးအောင်ချိန်ကမ်းပြီးတဲ့ခွက်ကိုမတင်တောင်းကမဝေမယဲလှမ်းယူတယ်ဗျာနောက်တော့ပါဇံသားကက်ပြီးတော့ဦးအောင်ချိန်ကိုလှမ်းကြည့်လိုက်သည်တယ်ဦးအောင်ချိန်ကမျက်မှောင်ကျုပ်ပြလိုက်မှလက်ထဲကရေလေးခွက်ကိုခွက်ကနေမောချလိုက်တာဒီတကားမောချပြီးတော့အဖျားတက်တယ်လို့ဖြစ်ပြီးတကူလုံးတုံရင်လာရင်လက်ဖျားချီပြားရင်းဆိုရင်ဆက်ဆက်ကိုခါလို့ဗျာကျုပ်လည်းတီးလိုက်ပါပြီဗျာဒီဒီနေ့ကရွေးရိုးရင်နေမှာမဟုတ်ပဲသူတို့တခုခုလှုပ်ထားလို့ဖြစ်မှာပေါ့ဥပသာကြီးကရင်လေးထန်းငယ်နေဗျာမတင်တော်ကြီးကဥပသာကိုကြည့်ပြီးအတော်ကြောက်နေပြီအဖိုးကြီးခမားကျုပ်ကိုရင်လေးထက်တာရုံမှာလားအေးလေမင်းကြီးရလာရေးစာနေရဲ့ပုံပဲတောက်ပါဦးကွာဒီတစ်ခွက်တောက်ပြီးတော့မင်းစားချင်တာစားရမှာပေါ့ဥပမာကြီးကရင်လေးကလှမ်းပေးလိုက်တော့မတင်တော်ကတော်တော်ကိုတုံတုံရင်ရင်နဲ့လှမ်းယူတာမသိရင်ဈေးကားကြီးတောက်ရမယ်ကလေးတယောက်လိုပဲဗျပြီးတော့ဒီရင်လေးခွက်တွေကိုတွေ့တွေ့ကြီးကြည့်နေတာဥပမာကြီးကတောက်လေကွာတောက်စမ်းပါဒီလိုပြောတော့မှမတောက်ချင်တောက်ချင်နဲ့တကြိုက်မောတောက်လိုက်တယ်ပြီးရနဲ့မတင်တော်ကြီးခမညာနှက်ဘူးတလို့တကောလုံးတုံခါလာပြီးတော့အယုတ်ကျိုးပြက်လဲကြသွားတာပဲဗျာဥပမာကအရင်ဖြစ်ကိုကြည့်ရင်နဲ့ရေနွေးတော်ပြီးအောင်တောက်မသွားဘူးကွာဥအောင်ရှင်ကလည်းထောက်ခံနေဟုတ်ပါကွာဒီကောင်ရေနွေးမကြိုက်ပုံထောက်ရင်အညာသားမစစ်ဘူးကွာဒီတော့မှမတင်တော်ကြီးကပြန်ပြီးထားလာတယ်ဗျာနောက်တော့လမ်းဖြတ်ပြီးတော့ပဝင်းငင်ကလူတွေလိုလှဲ့ပတ်ကြည့်နေသေးတယ်သူသားဖြစ်သူကတော့သူ့ကိုပေးဖက်ထားတာပေါ့နောက်တော့မှအကြောင်းဆုံးတီးသွားပြီးဥအောင်ရှင်နဲ့ဥပသာကိုဖေမှုရောင်းထောင်ပြီးတော့ကြော့ရတာပဲဗျာဥအောင်ရှင်နဲ့ဥပသာကတော့နှစ်ယောက်စလုံးပြုံးနေကြတာပေါ့ကဲကဲကဲအချိန်လဲလင့်နေပြီတို့ကလည်းခီးဆက်စရာရှိသေးရဆိုတော့တွားဆိုကွာအချိန်ကလည်း3နာရီထိုးနေပြီမဟုတ်လားဒါနဲ့ပဲဦးကြီးတို့အိမ်ကနေကျုပ်တို့ထားထွက်ခဲ့တယ်ရွာသားတွေကတော့ကျုပ်တို့ကိုလေးစားတွားတာမလို့သူတို့ရွာမှာစက်နေပေးပါအောင်လို့ခေါ်ကြပြီမယ်လေကျုပ်တို့ကနေလို့မဖြစ်တော့ဘူးမဟုတ်လားရေအခွင်ကားကြီးကနေပြီးတော့ညနေ3နာရီထွက်တဲ့ကားကိုစီးခဲ့ကြတယ်ဗျညနေထွက်တဲ့ကားမလို့ကားပေါ်မှာတော့လူကခက်ကြဲကြဲပဲပါလာတယ်ဒါနဲ့ဘာသာရေးတငယ်ချင်းချင်းချင်းမို့ဆိုပေမဲ့တကယ်တော့မိခွန်းတော့ကလို့မလုပ်တင်ဘူးကွာဆရာတယောက်ကင်ထားတဲ့လူနာကိုမင်းကဝင်ကူတယ်ဆိုတာဈေးဖောက်တဲ့သဘောပဲဥပမာကကောင်းကြီးတယ်မတိပါဘူးကွာငါလေသူ့ကိုကြည့်ပြီးတော့စိတ်ထဲစားနောက်ချင်းလာနဲ့ထားလို့လိုက်တာပါကွာခွင့်လို့တော့တကယ်ချင်းအေးပါငါတော့ခွင့်လို့ပါတယ်ဒါကြောင့်လေမင်းတို့ရွာကပယောကဆရာကမင်းကိုကြည့်မိရတာနေမှာပေါ့ကွာပယောကဆရာမဟုတ်ပါဘူးကွာသူကဈေးဆရာကြီးပါဈေးရောက်မှငါမျိုးပဲတည်တဲ့ဈေးဆရာဟေးနောက်တော့မှသူ့အကြောင်းလေးတွေပြောပြရသေးတာပေါ့ကွာဥပမာသာတို့စကားပြောတဲ့လောက်ရေမောင်ဆိုတဲ့လူကတော့စကားမပြောဘူးဗျာတလန်လုံးဖျားစာရွတ်လာတယ်လို့ပွားစီပွားစီနဲ့လိုက်လာတာကောင်းကြီးကလည်းမောင်းထွက်ခဲ့တာပေါ့ဗျာမကြပါဘူးအဲ့ဒီမောင်ဆိုတဲ့လူကဆရာကြီးအောင်ရှင်ကိုပြောတယ်ဆရာကြီးဒီညကားရဲ့နာမည်မင်းရွာမှာကျုပ်တို့အတွက်အခက်အခဲတစ်ခုအာရုံရတယ်ကျုပ်လည်းအံ့ဩပြီးတော့သူ့ကိုကြည့်နေတာပေါ့ဦးအောင်ရှင်ကတော့ဦးဘာသာဘက်ကိုလှည့်လိုက်ပြီးငရုံးယောက်ရှိနေမှာတော့အခက်အခဲကိုကြောက်စရာလိုလို့လားကွာအခက်အခဲကငါတို့ကတော့ပြန်ပြီးကြောက်နေရမှာလေကွာကားပေါ်မှာရင်မောင်းရင်းနဲ့ခရီးဆက်လာကြတာပေါ့ကားကြီးကတော့တေးအီးနဲ့မောင်းလာရင်ညနေတော်စောင်းလာခဲ့ပါပြီအရိခေကတပုံးနေတဲ့မြောက်ရီပေါ်လို့ကားရီကညဘက်ဆိုမောင်းဝင်ကြဘူးဗျအ
ဒီလိုဆိုရင်နီးနာကကားရနာလေးရှိတဲ့ရွာတွေမှာပဲညအိတ်လေးရှိတာမဟုတ်လားကားမောင်းလာရင်လည်းကျုပ်တို့ရှိကနားမင်းရွာကတော့မင်းရွာတွေဗျာအဲ့ဒီမင်းရွာမှာလဲသူဆန်းတဲ့အဖြစ်ပြက်တစ်ခုကကျုပ်တို့လူတစုကိုစောင့်ကြိုနေပါရဲ့ဗျာကားစီးရင်တိတ်မကြခင်မှာပဲနေကဝင်းလူဆဲဆဲဖြစ်နေပြီဗျာပိတ်ကျဲတော်ကြီးကိုကြော်ပြီးတော့တောင်ကကြီးကြီးမားမားမရှိရောပဲတောင်ငုံလေးလောက်ပဲရှိရောလားရွာစင်ကလည်းဆက်နေတာပဲဗျာဒီကားကြီးကတော့တမျိုးဗျာခုံလေးကိုဘေးအန်ကြီးတန်းတာမဟုတ်ဖ ೇನೆ နှစ်ယောက်တစ်ခုံသဘောမျိုးနဲ့ခုံတန်းလေးကြီးအများကြီးလှုပ်ထားကြတာဗျာကျုပ်တို့ရှိကခုံတန်းမှာဥပဒါနဲ့ဥအောင်ရှင်ထိုင်ကြတယ်ကျုပ်နဲ့ရင်မောင်လေးကသူတို့နောက်ကခုံတန်းမှာပေါ့ဗျာခုံတန်းကြီးကလူများများဝင်အောင်လို့တက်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 လေးကြီးကြိုက်ထားတာဆိုတော့ကျုပ်ကခါကိုကိုင်းလိုက်တာနဲ့ဥပဒါတို့နောက်စိတ်နာကိုခေါင်းကယောက်သွားတယ်ဗျာဒီလိုဆိုတော့စကားပြောလို့အဆင်ပြေတယ်မလားရင်မောင်ဆိုတဲ့သူကဖျားစွာရရွတ်နေပြီမဲ့ကျုပ်ကတော့ပြင်းလို့ဥပဒါကြီးတို့နှစ်ယောက်နားကိုခေါင်းကပ်ပြီးဥပဒါတို့ထိုင်ကုန်နောက်ကျောကိုပြီးပြီးတော့လက်တင်ထားလိုက်တာပေါ့ဗျာတထက်ဥပဒါနဲ့ဆရာကြီးရှိန်တွေကတော်တော်ခင်မင်လာပဲနော်နေတာကလည်းတယောက်ကအရှိပိုင်းတယောက်ကအနောက်ပိုင်းဆိုတော့ဘလို့လို့ပြီးတော့ခင်သွားကြတာလေကျုပ်မီးတော့ဥပဒါကဥအောင်ရှင်ကိုတစ်ချက်ကြည့်ရင်ပြုံးလိုက်တယ်မေမေပြောပြလိုက်စမ်းပါအောင်ရှင်ရာမေရစကားပြောတာကောင်းနေမလားဦးဝါလာကအောင်ရှင်ကိုလွှဲချလိုက်တော့ဦးအောင်ရှင်ကနေမလုပ်ပါနဲ့ဘာသာရာငါတက်စားရင်မေရပို့ပြီးတော့အပြောကောင်းပါလေကွာဒါကြောင့်လဲမင်းကြီးတွေကမင်းသားမှာဝိုင်းဝိုင်းလည်နေတာမဟုတ်လားဦးအောင်ရှင်စကားကြတော့ကျုပ်ပြင်အံ့ဩသွားတာပဲဗျာဒါနဲ့ပဲဦးဝါလာကြီးကသူ့ဘဝတစိမ့်တည်းတည်းသားကိုကျုပ်ကိုပြန်ပြောပြခဲ့တာပေါ့ကျုပ်နာမည်ဘာသာကျုပ်သားဒီကဖက်လိုက်ရွာပေါ့အခုတော့ရွာရွှေပြီးဈေးကုန်းရွာဖြစ်သွားတာပေါ့ဗျာနမိန်ကြီးကတော့တာနေလို့ခေါ်တယ်ဗျာငယ်ငယ်တုန်းကတော့ကျုပ်ကိုတာနေလို့ပဲခေါ်ကြတာအသက်ကြီးလာတော့အဘကြီးဖြစ်သွားလို့ငယ်ငယ်တဲ့သူတွေကဥပသာဘာသာလို့ခေါ်ရင်းကနေဘာသာဖြစ်သွားတယ်ပေါ့ဗျာတရက်တော့ကျုပ်တို့ဖက်လိုက်ရွာမြင်ဘက်မှာကြက်ပွဲတည်ကြတာပေါ့အချိန်ကာလကလည်းဂျပန်ခေတ်ကိုဗျာကျုပ်တို့ရွာကတကြီးကဂျပန်နေနဲ့ပေါင်းပြီးတော့အင်္ဂလိပ်တွေကျန်ခဲ့တဲ့လက်နက်တချို့ကိုရှာဖွေဝယ်ယူပြီးတော့သူ့တပည့်တပန်းတွေနဲ့ရွာကိုအုပ်စိုးနေတဲ့ကာလပေါ့ဂျပန်ကင်မီတိုင်းတွေထက်သူတို့ကိုပို့ပြီးတော့ကြောက်နေရတာဂျပန်တွေကလည်းခုလိုရွာတွေကိုသူတို့အုပ်အုပ်စီးစီးမအုပ်ချုပ်နိုင်တော့ငြိမ်ငြိမ်ပြီးရောဆိုပြီးလွတ်ထားတာကိုဗျကျုပ်တက်ကအဲ့ဒီတုန်းကဆက်ချောင်းလေးကြော်ကြော်ပဲရှိအောင်ပါကျုပ်ကတော့ရွာကလူတွေကစုံးမဒေါ်ပြင်းရဲ့သားဆိုပြီးတိတ်အခေါ်ပြောမလုပ်ပေမဲ့ကာလာသားတွေရွေလူတွေကတော့ကျုပ်ကိုခေါ်ကြပါရင်အခုလဲကြက်ပွဲကောင်းကောင်းတည်ထားပြီလေဗျာဒါနဲ့ပဲကာလာသားတွေဆုပြီးတော့ကြက်ပွဲကိုတွားကြရင်ရွာကိုတကြီးကစီယိုကြီးအခိုင်မှာကာထားတယ်ဗျာဒီတော့တကြီးမသိအောင်လို့လေတော့တဲ့သွားသလိုလိုတောတက်သလိုလိုနဲ့တိတ်တိတ်လေးထွက်ကြရတာပေါ့ရွာမြောက်ဘက်မှာတောအုပ်ကြီးရှိတယ်အဲ့ဒီတောအုပ်ထင်ရောက်မှာတော့လူတွေပြန်စုပြီးတော့ကြက်ပွဲလုံးမဲ့နေရာကိုတွားရတာကြက်ပွဲဖြစ်မယ်ဆိုတော့တကြီးတို့တိလို့ကတော့အာလုံးနာခံပြီလားမှတ်ဗျာကျုပ်တို့တကြီးလက်တံပြောင်းချက်ကတော့နှအုံနှရင်ကြီးပဲတိတာဗျာတခါသားရွာတွေကဦးလေးကြီးတယောက်ကိုနှအုံကြီးပိတ်ရိုက်တာဟိုကနားတစ်ဖက်ကန်သွားတယ်ဒါကြောင့်လဲတကြီးတင်းနာခံမယ်ဆိုတဲ့စကားဖြစ်လာတာပေါ့ကြက်ဝိုင်းလုံးပဲနေရာကတောထဲကဘုရားသုံးသူနာမှာလုံပါဘုရားသုံးသူဆိုတာတောင်ကုန်မူလေးတခုဗျာအဲ့ဒီနာမှာဘဲခေကလေးကတည်သွားမှမသိခဲ့ဖျားပြက်သုံးစုရှိလို့ဖျားသုံးစုကုန်းလို့ခေါ်ကြတာတရဲချောက်လို့ရွာကလူတွေမတော်ဝင်ကြတဲ့နေရပေါ့အခုတော့နေလေနေကင်းကြီးကလည်းဖြစ်ကြုံဝိုင်းကိုလည်းအပေါင်းအသင်းတွေနဲ့တွားတာဆိုတော့မကြောက်တော့ဘူးပေါ့ဗျာကြုံဝိုင်းလုံးမဲ့ဖျားသုံးစုနေရကိုရောက်တော့လူတွေကရှင်းနေတယ်ဗျကျိုးတို့ကာလာသားလေးမှာကြက်ဝါသနာပါတဲ့သူတယောက်လဲပါတယ်သူကလည်းကြက်ကလေးပိုက်လာတာပေါ့ကျုပ်တို့6ယောက်ပထမဆုံးရောက်တယ်နောက်တော့မကြီးကိုပင်ရွာကလူ9ယောက်လောက်ရောက်လာကြတယ်နောက်ဆုံးတော့တဲမင်းရွာဘက်ကလူငယ်9ယောက်ရောက်လာတယ်အားလုံးပေါင်းအယောက်20လောက်ရှိတာပေါ့ဒါပေမဲ့ကျုပ်တို့တွေအားလုံးကထူးဆန်းနေတယ်ဗျပုံမှန်ကြောင်ဝိုင်းဆိုရင်ဒီလိုမဟုတ်ဘူးလူတွေစီစီကားကားနဲ့အခုတော့ကျုပ်တို့လိုလူငယ်တွေကြီးဖြစ်နေတာဗျဒီအချိန်မှာပဲကျုပ်တို့ပက်လေကအတန်တွေကြားလိုက်ရတယ်ဝိုင်းဟေးဖမ်းကြဟေးအတန်တွန်းလာပြီးတော့တောအုပ်ထဲကနေတကြီးရတနဲ့ကင်ထားတဲ့လက်ယုံလူမိုက်တွေထွက်လာလာပေါ့ဗျာကျုပ်တို့လည်းကြောင်ဝိုင်းချန်စီပောက်ချသွားပြီဆိုတော့ထွက်ပြေးဖို့လှုပ်တာပေါ့ဒါပေမဲ့ဒီကောင်လေးကကျုပ်တို့ကိုဝိုင်းထားပြီးသားဗျာ
အားလုံးငြိမ်ငြိမ်နေပြီးတော့အဖမ်းခံကြစမ်းပြေးတဲ့လူကိုတနက်နဲ့ပြစ်မယ်ကျုပ်တို့လည်းလမ်းမြောက်ပြီးရန်နေလိုက်ရတာပေါ့မကြီးကိုပင်ကကောင်းလေးနှစ်ယောက်ကတော့တော်ရင်အတင်းတိုးသွားတယ်ဗျာတကြီးရဲ့လက်ယုံလူမိုက်ဒီကလည်းတနက်ကင်ထားတာဆိုတော့လက်ပဲနှေးပါမလဲဗျာတနက်နဲ့ပြစ်ထလိုက်တာတယောက်ကခေါင်းကိုမှန်ပြီးဝဲချင်းပြီးတည်ရဲ့နောက်တယောက်ကခစောင်းကိုမှန်ပြီးလဲသွားတာပေါ့ကျုပ်တို့အားလုံးတကြီးကဖမ်းပြီးတော့ပပိုးဝလုံးကြီးနဲ့ကျုပ်တို့ကိုအတန်းလာကြီးစေတန်းပြီးကျိုးနဲ့ချီဖမ်းနေပြအဲ့ဒီပပိုးဝလုံးကြီးကိုလည်းထမ်းရရသေးတာထွက်ပြေးဖို့ကလည်းမလွယ်ဘူးပေါ့ဗျာကျုပ်တို့ကိုရွာကိုဖမ်းမခေါ်သွားဘဲနဲ့တမ်းမိရွာဘက်ကိုဖမ်းသွားတယ်ဗျကျုပ်တို့လည်းဘာမှမပြောရဘူးပေါ့ဗျာပြောရင်လေသူတပည့်တွေကဒုတ်တွေနဲ့ရိုက်တနက်ဒင်းနေနဲ့ထုဆိုတော့ကျုပ်တို့အသားနာတာပဲဖတ်တင်တာပေါ့တမ်းမိရွာရောက်တော့ကွေးမြေတစ်ခုထဲမှာဂျပန်ကင်မီတိုင်တွေကခုံလေးတွေနဲ့ထိုင်နေကြတယ်ကျုပ်တို့ကတော့သူတို့ရှေ့မှာအတန်းလိုက်ကြီးထိုင်ခိုင်းတာပေါ့ဗျာတပုံးလေးကိုမိလာပါပြီမာစတာကြီးကျုပ်တို့ဆိုဘာပြောရမှန်းမသိရောကိုအံ့ဩသွားတာဗျာဂျပန်ကင်မီတိုင်တွေရုပ်ကလည်းမာကြောနေတာဗျအဲဒီခေတ်ကကင်မီတိုင်ဆိုတာတိတ်ကြောက်ဖို့ကောင်းတာရက်ဆက်တဲ့နေရာမှာလဲနှစ်ယောက်မရှိသလိုနှိပ်ဆက်တဲ့နေရာမှာလဲပေါင်းစုံအောင်လောက်တာမလားကေမီတိုင်ကနေစကယ်ပြန်ကိုတခုခုပြောနေဗျမင်းတို့ကောင်တွေတပုံကြောကောင်ကိုတိကြလားကျုပ်တို့လည်းငြင်းတာပေါ့သူတို့ကကြောက်ဝမ်းရှိလို့ဆိုပြီးလာကြတာတပုံဆိုတာကိုတိလဲမတိဘူးဆိုပြီးပြောတာပေါ့ဒီရောတကြီးကကျုပ်တို့ကိုရိုက်နှက်ပါလီရောဗျာသူလိန်ပြောနေကြပါမာစတာကြီးဒီကောင်တွေပုံကန်ဖို့အတွက်တော်ရဲမှာလက်နဲ့စုတ်နေတာနှစ်ယောက်ထွက်ပြေးလို့တော့တနက်နဲ့ပြစ်ဖမ်းခဲ့ရပါသေးတယ်တကြီးကတော့ဂျပန်တွေကကျုပ်တို့ကိုအော်ငေါက်တယ်ဗျခဆောင်းကိုတနက်မှန်တဲ့သူကလည်းတလန်းလုံးလမ်းလျှောက်လာတော့နှက်ခမ်းလေးဖြူပြီးတွေးထွက်လုံပြီးတေတော့မှာဗျာကျုပ်ဖြင့်တကြီးကိုတိတ်မုန်းတာပေါ့တကြီးကဂျပန်အရာရှိနားကိုကတ်လိုက်ပြီးတော့တပုံနေဖမ်းပြီးရတဲ့မာစတာကြီးကျုပ်ကိုမမေ့ရဘူးနော်ဂျပန်အရာရှိကလည်းခေါင်းငိတ်တယ်ပြီးတော့စကားပြန်ကိုပြောခိုင်းတယ်စိတ်ချပါခမရတာဝန်ကြီးပါတယ်တကြီးကျုပ်ခမရကြောင့်အထက်ကိုတင်ပြပေးမယ်ဟုတ်ပြီလားတကြီးနဲ့ဂျပန်အရာရှိကပြောနေပေမဲ့ကျုပ်တို့ကဘယ်ပြောနိုင်ပါမလဲဗျ။နောက်တော့ကျုပ်တို့ကိုဂျပန်တွေကဖမ်းထားပြီးတော့တကြီးတို့ကပြန်ဖို့လုပ်တယ်။ကျုပ်လည်းထော်လိုက်ပြီးတော့တကြီးကျုပ်ကိုဖမ်းထားတာကျုပ်အမိသိရင်တကြီးတော့မလွယ်ဘူးနော်။မင်းရဲ့အမိမသိတော့ပါဘူးကွာ။ဘာလို့လဲဆိုတော့မင်းတို့ကရွာကိုနောက်တစ်ခေါက်ပြန်ရောက်မှာမဟုတ်တော့ဘူးကွာ။ကျုပ်တို့တော့အနိုင်ခံရပြီဗျာ။ဂျပန်တွေကဒီနယ်မှာတောင်းကျနေတဲ့တပုံတွေကိုတကြီးကိုရှာခိုင်းတော့တကြီးကကြောက်ဝမ်းရှိရဆိုတဲ့တရင်တူကိုလွှင့်ပြီးကျုပ်တို့ကိုစုခိုင်းတာနေမှာအခုတော့ကျုပ်တို့အားလုံးကိုတပုံတွေဆိုပြီးဂျပန်ကဖမ်းပြီဗျာတမ်းမြေရွာအနောက်သားမှာတင်းကုတ်ကြီးတစ်ခုရှိတယ်ဗျကျုပ်တို့ကိုအဲ့ဒီတင်းကုတ်ထဲမှာဖမ်းထားပြီးတော့အမျိုးမျိုးနှိပ်စက်ပြီးတပုံကိုကြောက်ကောင်ဘေးမှာရှိတယ်လဲဆိုပြီးတော့အင်းအောက်မေးရောတာကျုပ်တို့လည်းဘာမှမသိဘူးဆိုတော့သူတို့လိုချင်တဲ့အဖြစ်မျိုးကပဲရမလဲဗျာလူတိုင်းစိတ်ကိုပားရိုက်နားရိုက်လုံရင်းကနေကျုပ်အနာကိုရောက်လာပါရောကျော်ကောင်ပင်မလဲပြောရင်ပြောမပြောရင်နားမယ်ဂျပန်လောက်ကန်လူမိုက်တယောက်ဖြစ်မှာပါအဲ့ဒီလူကသူ့လက်ထဲကကြာဖို့ကိုမြောင်ရင်းနဲ့ကျုပ်ကိုမေးတာကျုပ်လည်းစိတ်တူတူနဲ့မင်းလက်ထဲကကင်ထားတာကျော်ကောင်မို့ကွာကျုပ်ဖြစ်လိုက်တော့အဲ့ဒီကြာဖို့ကငွေကြီးတစ်ကောင်ဖြစ်ပြီးတော့အဲ့ဒီလူမိုက်ရဲ့ငယ်လေးကိုပောက်ထည့်ပါရောဒါနဲ့ဂျပန်ကြီးစူညံသွားတယ်ကျုပ်ကိုဒါမျိုးလာလို့လို့ရမလားကျုပ်စီမှာအမေတင်ပေးထားတဲ့ပညာရည်အများကြီးရှိတာကိုဗျနောက်တော့ကျုပ်လက်မှာချီထားတဲ့ကျိုးရည်အကုန်ကိုဖြည့်ချပြီးမတ်တက်ရက်လိုက်တယ်ဂျပန်တွေကကျုပ်ကိုတနက်နဲ့ထိုးချိန်တယ်ကျုပ်လည်းသူတို့ကိုလက်ညှိုးထိုးပြီးပညာနဲ့ပြူစားလိုက်တော့ဂျပန်တွေအကုန်လုံးတွန့်လှန်ပြီးကုတ်ကြပါရောဝဲရသလိုခွေးလေးရသည်ရသလိုရားနေကြတာကျုပ်လည်းတခြားသူတွေကိုပါဖြုတ်ပြီးတော့ကျုပ်တို့အကုန်ထွက်ပြေးလာခဲ့ကြတာပေါ့ဗျာရွာကိုလည်းပြေးတတ်ဘူးဗျဒါနဲ့ကျုပ်တို့တစ်ဖွဲ့လုံးနီးရတော်တွေကိုပြေးကြရတာတနက်ခစားကိုဖျက်မှန်တဲ့သူကတော့မပြေးနိုင်မင်းနဲ့ကြံခဲ့တာပေါ့သူလည်းနောက်ပိုင်းကျတနက်တန်ရာနဲ့တည်သွားတယ်လို့ပြောပါတယ်စေးမှမကုပေးတာဟုတ်ကျုပ်တို့ထွက်ပြင်းရင်တောထဲမှာလူစုတွေကွဲကုန်ကြတယ်ဗျတချို့ကလည်းသူတို့ရွာကိုပြန်ပြေးကြမယ်ပေါ့ကျုပ်တို့ကတော့ပြေးလုံဖြစ်ဘူးလေတခြားရွာကတကြီးကပြောလို့ရချင်းရလိမ့်မယ်ကျုပ်တို့ရွာကတကြီးကြောင့်တော့ကျုပ်တို့အတည်တော့မဟုတ်လားတော်ရမရည်ကြလာတော့နောက်ဆုံးကျုပ်နဲ့ကျုပ်တငယ်ကြီးနှစ်ယောက်စုစုပေါင်း၃ယောက်ပဲကြံခဲ့တော့တာတော်ရမတွေ့ရဲ့စမ်းရည်ကိုတော့ရှိတဲ့အသီးရွက်တွေကိုခူးစားနေပြီးတော့တော်ယုံလူစုဘယ်နေနိုင်ပါ့မလဲဗျာဒါနဲ့တည့်ရတော့တ
တော်ရဲမှာခြေတံကြီးကြားနေဗျာကျုပ်တို့လည်းပြေးကြည့်တော့တနက်ကင်ထားတဲ့သူတွေနဲ့ပတ်ပင်းတိုးပါရောသူတို့ကကျုပ်တို့ကိုတနက်နဲ့ထိုးချင်လိုက်တယ်ဘသူတွေလဲကျုပ်တို့လည်းကြောက်ကြောက်နဲ့ဖြေးချောင်းကုန်စင်ပြောပြလိုက်တာပေါ့ဒီအချိန်မှာပဲမုတ်စိတ်မီဘရဘွားနဲ့လူတယောက်ကအရှိကိုထွက်လာပြီးတော့ငါနာမည်ကျော်ကောင်းမင်းတို့ကလည်းပူပေါင်းလားတပုံနဲ့တော့ဘယ်ပူပေါင်းရမှာလဲဗျာငါကတပုံမဟုတ်ဘူးငါကအရင်တုန်းက BIA တသားဟောအခုတို့ဗမာအရာရှိတွေကဂျပန်ကောင်တွေကိုတို့မိကနေတိုက်တော့ဖို့ကြံစီနေကြပြီဒီအောင်နေပေးရလွတ်လပ်ရေးကိုငါတို့မလိုချင်ဘူးငါတို့လိုချင်တာကငါတို့နိုင်ငံကိုငါတို့လူမျိုးတွေသာလွတ်လွတ်လပ်လပ်အုပ်ချုပ်ဖို့ပဲဘိုးကျော်ကဖက်စစ်စန့်ကျင်ရေးတရားဟောပြီးတော့ကျုပ်တို့သုံးယောက်လည်းဇာတိတွေဇာတိမန်တွေတက်ကြွလာပြီးတော့ဘိုးကျော်ကောင်တို့နဲ့ပူးပေါင်းမိသွားတယ်ဆိုပါဆိုဗျာဘိုးကျော်ကောင်ရဲ့တာဝန်ကတော့ရွာတွေကနေတိတ်တဆိတ်လူတွေစုဆောင်းပေးဖို့ပဲအဲ့လူတွေကိုစူတောင်းပေးပြီးတော့လှုပ်ရပြီးစေပညာတွေတင်ကြားပေးတယ်တကယ်လို့ဂျပန်ကိုစတင်တော်လှန်ပြီးဆိုတာနဲ့အဲ့လူတွေကစစ်မှုထမ်းနိုင်အောင်လို့ပေါ့ဗျာဘိုးကျော်ကောင်ကျုပ်တို့ကတော့ကျုပ်တို့ရွာကိုပြန်မလွတ်ပါနဲ့ကျုပ်အမေကိုလွမ်းနေဆိုပေမဲ့ကျုပ်ပြန်ရင်အမေရောကျုပ်ကိုရောတကြီးကလွတ်ပေးမှာမဟုတ်ဘူးဗျာအေးပါကွာမဘူးပါနဲ့မင်းကိုအနောက်ဘက်ကတပ်ပေါင်းစုစီဆက်သွယ်ပေးမယ်မင်းအဲ့ဒီကိုတွားရမယ်ဒီမှာပဲကျုံနေရွာကကျုပ်တငယ်ချင်းတွေနဲ့လမ်းခွဲသွားတာပေါ့ဘိုးကျော်ကောင်ကကျုပ်တို့ကိုအနောက်နေဘက်ကိုလှုပ်ရပြီးတော့ခေါ်သွားတယ်ဗျဂျပန်တွေကလည်းသူတို့ကိုဗမာတွေတော်လှန်မယ်ဆိုပြီးတရင်အစအနရနေတာဆိုတော့ခရီးသွားတဲ့လူတွေလူစုလူတွေတွေ့ရင်ရိုင်းငက်ဖန်စီစစ်ဆေးပြီးတော့တရင်မေးလေးရှိတာဟုတ်တပတ်လောက်ကြာတော့မှကျုပ်တို့အနောက်ဘက်စစ်တေသားကတဖန်တော်စခန်းကိုရောက်တယ်အဲ့ဒီမှာတပ်ဖွဲ့တွေပြန်ခွဲကြတော့ကျုပ်ရဲ့မြောက်ကောင်ဖြစ်လာမယ်အဲ့ဒီအောင်ရှင်ရင်အရင်မှတွေ့ရပါဗျာပေယောတရွေးစနစ်နဲ့စေပညာရီတင်ကြားရတာဆိုတော့အောင်ရှင်နဲ့ကျုံနဲ့တွဲပဲဖြစ်သွားတာပေါ့စေပညာတင်ကလေးကစပြီးစစ်ကြီးတလျှောက်လုံးအတူတူတိုက်ဖို့တိုက်ဖက်ရဲဘော်ရဲဘက်ဖြစ်ခဲ့တာဆိုတော့လေတာမန်တငယ်ချင်းတွေထံပိုခင်ကြတာပေါ့ဗျာဒါနဲ့ကျုံလည်းဥပဒါပြောသမျှနားထောင်ရင်းလိုက်လာခဲ့တာပေါ့အရှိရောက်တော့ကားလန်းကရှုံရောင်လေးတစ်ခုကိုဖြတ်ရတယ်ဗျာအဲဒီရွှေမြောင်လေးရဲ့နဘေးမှာလဲအင်းတိုင်းတော်ကြီးရှိရဲမိုးကလည်းချုပ်နေပြီဒီတော့ကိုဖြတ်ပြီးရင်ကျုပ်တို့နားမဲ့မင်းရဆိုတော့ကိုရောက်မှာပေါ့ဗျာမောင်ရင်မောင်ရင်ညကိုပို့ကိုမှောင်လာရင်မင်းရကိုကားဆိုင်တော့ည9နာရီထိုးတော့မယ်ဗျာမင်းရကရွာကြီးတရွာပဲဗျာရေးမင်းရလို့ပါပဲကားရင်းငင်းအိရန်နာရဲရွာဆိုတော့စီရာတော့စီရဲဗျာကျုပ်တို့လည်းစားဖို့တောက်ဖို့အတွက်ကားဘော်ကနေဆင်းလိုက်တယ်ကားဘော်ကဆင်းတာနဲ့လူ6ယောက်လောက်ကဓာရီလှန်နေနဲ့ကျုပ်တို့စီကိုပြေးလာတယ်။နောက်ပြီးတော့ဥပဒါနဲ့ဥအောင်ရှင်ကြီးကိုလက်ညှိုးထိုးပြီးတော့ဟေးဒီလူတွေကိုဖမ်းလိုက်စမ်းလက်နဲ့ကင်ထားတဲ့သူတွေကကျုပ်တို့ကိုဝိုင်းလာတယ်ဗျ။အဲဒီနောက်ကလူတွေကလည်းကျုပ်တို့ကိုဝိုင်းအောင်ကြည့်နေတာပေါ့။နေစမ်းပါဦးမောင်ရင်ရဲ့ကျုပ်တို့ကဘာများလုပ်ထားလို့လဲ။အဲ့ဒါကတော့ခမားတို့ကိုယ်တိုင်သိမှာပါ။ကဲပါကျုပ်တို့နေတာလိုက်ခဲ့ဖြစ်တဲ့များကိုရုံးပါတာရှင်းပြီတော့ဓာရီလန်နေနဲ့ထိုးဖို့ကုတ်ဖို့တကယ်ကဲဖြစ်နေတော့ကျုပ်တို့လည်းကြောက်တာပေါ့ဥဝတာကအသားခေါင်းငိမ့်လိုက်ပြီးတော့လိုက်ဆိုလဲလိုက်သွားတာပေါ့အောင်ရှင်ရအေးကွာကျိုးတဲ့သူရှိတော့လဲလိုက်ရမှာပေါ့ဒီလူတွေကကျုပ်တို့ကိုဒေါသတကြီးနဲ့ကြည့်ပြီးတော့လန်နေနဲ့ချိန်ထားပြီးလဲဘော်ကိုတင်းနေနောက်တော့လဲကိုရွာဘက်မောင်းထွက်ခဲ့တာပဲဗျာကျုပ်ဖြင့်စိတ်မအေးနိုင်ပါဘူးဥအောင်ရှင်ကြီးကိုပဲအပြစ်တင်နေဟာဟုတ်တယ်လေဗျာကျုပ်တို့ကအခုမှဒီကိုရောက်တဲ့သူတွေသူတို့ကဘာလုပ်ထားတာဖြစ်နိုင်ပါလဲမတကာသူတို့ဆရာတပည့်လုပ်ထားတာဖြစ်မှာပေါ့လဲမောင်ရင်နဲ့အိမ်ကြီးတအိမ်ရှိကိုရောက်လာရင်ခြံကလည်းအကျယ်ကြီးဗျာအိမ်ကြီးကလည်းအုံနေနေကြီးနဲ့စောက်ထားတဲ့အိမ်ကြီးမြောက်အဲ့ဒီလူတွေကပဲကျုပ်တို့ကိုဓာရီလန်နေနဲ့ထိုးချိန်ပြီးတော့ခေါ်လာခဲ့တာပဲအိမ်ရှိမှာရုံးကန်းလိုမျိုးအဖီဆွဲပြီးတော့လှုပ်ထားတယ်အထဲမှာခြားထားတဲ့ခုံထဲမှာကျုပ်တို့ကိုထိုင်ခိုင်းထားတာပေါ့မကြပါဘူးဗျာဝေကောင်းစားလာဝင့်စင်ထားတဲ့အသားဖြူဖြူပိန်ပိန်ပါပါလူတစ်ယောက်ကထွက်လာတယ်ဗျနှကမ်းမွေးစားစားနဲ့ကြည်ပြော်ရှုပြော်ရှိတဲ့လူပေါ့ဗျာတို့တို့ပြောရရင်တော့လူကျော်တယောက်ပေါ့သူ့အနောက်မှာတော့မိန်းမတစ်ယောက်ထွက်လာတယ်ဗျအဲ့ဒီမိန်းမကတော့ဝေကောင်းစားလာတွေဝှက်ထားပြီးတော့ရွှေတွေလည်းဣနေအောင်ဝှက်ထားတယ်ဗျခေါင်းမှလည်းရွှေပီးကြီးစိုက်လို့သူလမ်းလျှောက်လာတော့သူ့အနောက်ဘက်ကသပိန်လေးကိုလည်းရွှေကလေးတစ်ခုနဲ့ညှက်ထားသေးတယ်ခုနကခက်ချောချောနဲ့လူကတော့တကြီးလို့ထင်ပါတယ်။
အနောက်ကမိန်းမကတော့သူ့မိန်းမဖြစ်မှာပေါ့တကြီးကတိုင်ပြီးတော့ကျုပ်တို့ကိုဘာမှမပြောဘဲနဲ့ကြည်နေသေးတယ်နောက်တော့မှဒီကဆရာကြီးတွေကိုကျုပ်စစ်ဆေးပြစေဦးအောင်ရှင်ကလည်းကျုပ်တို့ကဘာလုပ်နေလို့လဲတကြီးမျက်နှာပြက်သွားတယ်နောက်တော့သူ့မိန်းမကိုတစ်ချက်လှည့်ကြည့်လိုက်တော့သူ့မိန်းမကကျုပ်တို့ကိုမျက်စောင်းတို့ကြည့်ပြီးရှင်တို့ကလူတိုင်းနေအခုကျုပ်တို့ရွာကိုလာတာလဲရှင်တို့မှာအကြံစီတစ်ခုကိုရှိပုံရတယ်အတန်ကခက်ဆာဆာနဲ့မာကြောလိုက်တာဗျာမျက်နှာထားကလည်းခက်ချီချီကိုဗျနောက်တော့ကျုပ်တို့နောက်မှာရက်နေတဲ့သူတွေကိုလက်ညှိုးထိုးလိုက်ပြီးတော့ဟဲ့မောင်ဆန်းဒီလူတွေကိုအကုန်လှန်လောပြီးတော့ရှာဖွေကြလားအဲ့ဒီလိုအမိန်ပေးလိုက်တာနဲ့ဓာရီလန်တွေကင်ထားတဲ့သူတွေကကျုပ်တို့ကိုဖမ်းချုပ်ပြီးတော့လွယ်အိတ်တွေလက်ဆွဲအိတ်တွေကိုလူယူလိုက်တော့တာပေါ့ဗျာအဲ့ဒီမိမကလည်းတကြီးကိုတစ်ချက်ကြည့်ပြီးတော့လုံးမယ်ဆိုရင်အဲ့ဒီလိုပြက်ပြက်သားသားလုံးမပေါ်ကိုကိုရဲ့ကိုကိုကိုခင်းတော့အားမရဘူးတကြီးကတစ်ချက်ပြုံးလိုက်ပြီးတော့ခင်းတဲ့ပေါ်ခင်းမဲလို့ပေါ့ကွာသူကနေသူရောဟုတ်နေတာပဲတကြီးကတကြီးလားသူ့မိမကတကြီးတဲ့ပူကြီးရလားတော့မသိပါဘူးဗျာကျုပ်တို့အိတ်တွေကိုလှန်လောရှာပြီးမှဘာမှမတွေ့ဘူးဒါနဲ့ကျုပ်တို့လွယ်အိတ်တွေကိုကျို့တို့ထိုင်နေတဲ့အရှိကစပွဲကုံပေါ်ကိုမှောက်သွန်ချလိုက်တော့တာပဲလွယ်အိတ်တစ်ခုချင်းစီကိုတွန်ပြီးတော့ရှာဖွေကြတာဘာမှတော့ထူးကြတာမတွေ့ဘူးယောနောက်ဆုံးတော့ကျုပ်လွယ်အိတ်အလှဲ့ပေါ့ဗျာလွယ်အိတ်ကိုတွန်ချလိုက်တော့ပစ္စည်းပစ္စည်းရီအကုန်ကျလာတယ်အဲ့ဒီတဲကမှဆက်ပြကွာလေးတစ်ခုကိုမောင်ဆန်ဆိုတဲ့သူကကောက်ယူတယ်ကျုပ်ပြင်အံ့ဩနေတာဗျာခရီးထွက်တာဆက်ပြကွာကဘလို့လို့ပြီးတော့ပါလာခဲ့တာလေပေါ့ကျုပ်လေးဆက်ပြခွဲပါမဲတော့မသိပါဘူးဆက်ပြခွဲလေးကိုမောင်စံကဖွင့်လိုက်တော့အထဲမှာအနက်ရောင်အနှစ်တွေထည့်ထားတဲ့ပလတ်စတစ်အထုပ်လေးတွေတွေ့ရဗျာအာလုံးအံ့ဩသွားကြတာပေါ့တကြီးမိန်းမကအဲ့ဒီအထုပ်ကိုကြည့်ပြီးတော့ထင်သားပဲဗိမ့်မဲ့တွေတဲလာတာပါလားရှင်တို့တွေနော်လူတွေကြည့်တော့ဘိုးတော်တွေလိုလိုသူတော်စင်တွေလိုလိုနဲ့ဟာခင်ရလေလူတွေရဲ့အတွင်းစိတ်ကိုအပြင်းမှန်းကြည့်ုံနဲ့သိနိုင်တာမှမဟုတ်တာတကြီးကဝင်ပြောတယ်ဗျအင်းလေဒီခေကြီးမှာမဟုတ်တာလုပ်တဲ့သူကသူတို့မဟုတ်တာလုပ်မဲ့လူမသိအောင်လို့အယောင်ဆောင်ထားတတ်ကြတယ်ဟဲ့ဟိမောင်ဆန်းဘိမ့်မှုဆိုတာအမှုကြီးကွယ်သူတို့ကိုကတ်ထဲဖို့လှုပ်တော့ဦးအောင်ရှင်နဲ့ရင်မောင်ကကျုပ်ကိုစိတ်ပြက်လက်ပြက်နဲ့ကြည့်တယ်ဗျကျုပ်လည်းကိုကိုကိုတော့မယုံနိုင်ပါဘူးဗျဒီဆက်ပြခွဲဆိုတာကလည်းအခုလွယ်အိတ်ကိုမှောက်လိုက်မှပထမဆုံးမြင်ဘူးလားဥပဒါကြီးကတော့ကျုပ်ကိုတစ်ချက်ပဲကြည့်နေရဗျ။နောက်ပြီးသူ့မျက်မှောင်ကြီးကျုပ်ပြီးတခုခုတွေးနေပုံရတယ်။ဘိမ့်မှုဆိုတော့လေပြေးလို့မရတော့ဘူးလေဗျ။ဒါနဲ့ပဲမောင်ဆန်တို့ကကျုပ်တို့ကိုဖမ်းချုပ်တာပေါ့။ဒါနဲ့မှမလေကတဲကိုသွားဖို့ဆိုရင်အချိန်လေးနေပြီ။ညာရင်ညတာကြတော့ဓမြတွေတပုံကြီးကြောက်ရသေးတယ်ဗျ။တကြီးမိန်းမကတစ်ချက်စဉ်းစားပြီးတော့ဒါဖြစ်ရင်လေအချုပ်တိုက်တွေကိုထည့်ထားလိုက်မနေ့ရောက်တော့ကတ်တဲပူပြီးရဲလက်အပ်ကြတာပေါ့မောင်ဆန်ကကျုပ်တို့ကိုခြံနောက်ဘက်နားကအုတ်တိုက်တစ်ခုကိုခေါ်သွားတယ်ဗျလူကြီးရင်ကားလောက်ထိအုတ်တက်ထားပြီးတော့အဲ့ဒီအပေါ်ဘက်ကူတော့တစ်သားချောင်းတွေနဲ့ခက်ဆိတ်ဆိတ်ကာရင်ထားတဲ့အုတ်တိုက်ပေါ့သူတို့ရွာမှာအချုပ်ခန်းဖြစ်သုံးပုံရပါတယ်ကျုပ်တို့ကိုအဲ့ဒီခန်းနဲ့ထဲတဲ့အပြင်အခန်းနဲ့ရောက်တော့ထိတ်တုံးမှာခတ်ထားသေးတယ်ဗျပြီးတော့ရွာသားနှစ်ယောက်ကအခန်းတော်နားကကုတ်ပြင်းဟောင်းမှာထိုင်နေကြတယ်ကျုပ်တို့ကိုမျက်စိတောက်တောက်ကြည့်နေကြတာပေါ့ကျုပ်တို့တာမဟုတ်ဘူးကျုပ်အဲ့ဒီဆက်ပြောက်ခွက်ကိုတွေ့တာမတွေ့ဘူးကျုပ်လည်းအကြောက်ခံငင်းတာပေါ့ဒီတော့ရင်မောင်ကကျုပ်ကိုဘူးကြည့်ကြည့်တယ်ဗျာအမမင်းမလုပ်ဘဲနဲ့အဲ့ဒီဘိန်းကြီးကမင်းလွယ်အိတ်ထဲကိုဘလို့ရောက်နေရလဲကွာမင်းကြောင့်အခုတော့ငါတို့အားလုံးဒုက္ခရောက်ပြီဘိန်းစားကောင်ရင်မောင်ကဘယ်ချိန်လေးကကျုပ်ကိုဖဲချိန်လေးလည်းမသိပါဘူးဗျာအခွင့်ကောင်းရတာနဲ့စော်တာပဲကျုပ်လည်းဘယ်ခံနိုင်ပါမလဲဗျာကိုယ်လေးဘာမှမစားရဘဲနဲ့ဘိန်းစားကောင်ဆိုတဲ့နာမည်ရနေပြီမဟုတ်လားဗျမဟုတ်ပါဘူးဆရာကြီးရှင်ရကျုပ်တသက်နဲ့တကူဘိန်းကိုတခါမှမတုံးခဲ့ဘူးလားအမှန်ပါဦးအောင်ရှင်ကတော့ခေါင်းငိမ့်နေဘာမှတော့ပြန်မပြောဘူးဗျအေးဒီအချိန်မှာတစ်ချိန်လုံးငြိမ်နေတဲ့ဦးမသာကြီးကထပြောတယ်ငါတော့တွေးယူတားယူလို့မထင်ဘူးကွာကျုပ်တို့အားလုံးဦးမသာကြီးကိုကြည့်လိုက်တယ်ကျုပ်တို့ကိုစောင့်နေတဲ့သူတွေကလည်းဦးမသာကိုကြည့်နေဗျဘာကိုတွေးရသွားရလို့မထင်တာလေဥပါလားငါအထင်ပြောရရှင်ငါတို့ကိုချိုတင်ပြီးတော့ကြံစီထားတာကွာငါအထင်တော့ငါတို့ဒီရွာကိုခဏလာတာတောင်မှမကြိုက်တဲ့သူရှိနေပုံမင်းဒါဆိုဘသူက
ကျုပ်တို့လာတာကိုမကြိုက်တာလေ။ဥပနာကကျုပ်ကိုညံလိုက်တာဆိုတဲ့အကြည့်နဲ့ကြည့်လိုက်ပြီးဘာလို့ရှိရမှာလဲ။ခုနကတကြီးမိမကိုမမြင်ဘူးလား။ဒါတော့မြင်တာပေါ့ဥပနာရဲ့။ဒါပေမဲ့ तू ကဘာကြောင့်ကျုပ်တို့လာတာကိုမကြိုက်တာလဲ။အဲ့ဒါကိုတော့ငါတွေးလို့မရသေးဘူး။ဒါကြောင့်လေတခုခုပဲလို့ပြောနိုင်တာ။ကျုပ်တို့စကားပြောနေတာကိုစောင့်နေတဲ့မောင်စံနဲ့နောက်ထပ်လူတစ်ယောက်ကအကဲခတ်ပြီးကြည့်နေရဲ့ဗျာ။သူတို့ချင်းချင်းလဲတို့တို့နဲ့စကားပြောနေတာပဲ။နောက်တော့မောင်ဆန်းကစုပ်ပြဲ့နေတဲ့ကုန်းရည်လေးတစ်ခုကိုယူလာပြီးတော့ကုန်းရပြီးဝါနေတယ်။ကုန်းရတွေ့လို့ကျုပ်ဥပဒါကြီးကိုကြည့်လိုက်တော့ဥပဒါကြီးကလေကုန်းရည်ကိုမမိတ်မတုံကြည့်နေတာဗျ။ဟဲ့အောင်လေဟောက်လေကုန်းရည်ကလောက်ကြွေးကြစမ်းပါ။ဥပဒါကြီးထပြောတော့မောင်ဆန်းတို့ကရေတယ်ဗျ။စားကြည့်ရင်ကိုယ့်ဘာသာထပြီးရာစားတယ်အဖိုးကြီးရဲ့။ဥပဒါကြီးဒေါသထောင်းကနေဖြစ်သွားတယ်ထင်ပါတယ်။ကျုပ်တို့ခြေတော်တွေကိုခတ်ထားတဲ့ထိတ်တုံးကြီးအပေါက်ကြားတွေကနေသူ့ခြေတော်ကိုရှို့ထွက်လိုက်တယ်ဗျ။ထိတ်တုံးဆိုတာကခြေသလုံးနဲ့ကွက်တိဖြစ်အောင်ဖောက်ထားတဲ့အပေါက်ဗျာ။တောင်ယုံလူအပေါက်ကြားတွေကနေရှို့မထွက်နိုင်အောင်လှုပ်ထားတာ။ဥပဒါကြီးကတော့ဒီလိုမှော်ဘူးဗျာ။ရှို့ထွက်သွားတာလွယ်လွယ်လေးပဲ။ဥပဒါကြီးမတည့်ရပြီးပစိုးပြင်ဝဲတော့မောင်ဆန်နဲ့အဆောင်တယောက်နဲ့ကအံ့ဩပြီးကြောင်ကြည့်နေကြတယ်။နောက်တော့အနာကလမ်းကိုဆွဲပြီးမတ်တက်ထရတော့ဥပဒါကြီးကသူ့နှစ်ယောက်ကိုလက်ညှိုးထိုးပြီးတော့မင်းတို့ငြိမ့်နေကြစမ်းကွာအဲ့လိုပြောလိုက်တာနဲ့မောင်ဆန်တို့နှစ်ယောက်ကကြောက်ရွံ့တယ်လို့ရှက်သွားတယ်ဗျာမတ်တက်ကြီးပဲလက်မလေးဓာရီလန်နေကင်လို့ဗျာသူတို့ကရက်နေရဆိုပေမဲ့သူတို့မျက်နှာတွေမှာတော့အံ့ဩထိမ့်လန့်နေတဲ့အရေးအယောင်တွေအများကြီးပေါ်နေတယ်ဥပဒါကြီးကတော့အေးအေးလူလူပါပဲဗျာကိုပြစီကိုတွားပြီးတော့ကုန်းရည်ထဲကကုန်းရက်တွေယူပြီးကုန်းရနေတယ်ဗျာကုန်းလေးကလေးကြမ်းလိုက်တာကွာမင်းတို့ဘလို့စားကြလဲကုန်းရရင်းနဲ့တော့မှစကားပြောနေသေးတာနောက်တော့ကုန်းနေရာရပြီးပစောင်းနဲ့ထဲ့ကုန်ပြီးတော့ထိတ်တုံးကြီးစီကိုပြန်လျှောက်လာတယ်သူ့ခြေတော်အပေါက်ကိုခြေတော်ပြဲထည့်ပြီးအေးလူလူပြန်ထိုင်နေတယ်ဥပအောင်ရှင်ကဥပသာကိုကြည့်ပြီးမောင်ဆန်တို့နှစ်ယောက်ကိုလက်ညှိုးထိုးပြတော့မှဥပသာကဩဟုတ်သားပဲမင်းတို့မင်းတို့သူတို့ကိုလက်ညှိုးပြန်ထိုးလိုက်တာနဲ့မောင်ဆန်တို့ကချက်ချင်းလှုပ်ရှားသွားကြတယ်။သူတို့နေရာအတော်ကြောက်လန့်နေတဲ့ပုံပဲ။မောင်ဆန်ကချက်ချင်းပဲဥပဒါအရှိမဒူးထောက်ထိုင်ချလိုက်တယ်။ဆရာကြီးတို့ကျုပ်တို့ကိုကဲပါ။ကျုပ်ဖြင့်အံ့ဩသွားတယ်ဗျ။မောင်ဆန်တို့ဘာထဖြစ်တယ်လဲပေါ့။ဆရာကြီးတို့ကအထက်လန်းဆရာကြီးလား။ဥပဒါကခေါင်းခါရင်းနဲ့ငါဘာမှမဟုတ်ကွ။ဟောဟိုကငါတငယ်ချင်းကတော့ဟုတ်တယ်။သူနာမည်ကဦးအောင်ရှင်။ဖျံပြံအောင်ရှင်ဆိုပြီးတော့လူတိများတဲ့အထက်လန်းဆရာကြီးပေါ့ကွာမောင်ဆန်တို့နှစ်ယောက်မျက်လုံးအရောင်လှက်သွားတယ်ဒါဆိုကျုပ်တို့ကိုကယ်ပါဆရာကြီးကျုပ်တို့အပင်ခက်ခံထားရပါတယ်အဆက်ဆက်မရှိကွာမင်းတို့ဘသူကအပင်ခက်ထားတာလဲကွာဦးအောင်ရှင်ကမေးတော့မောင်ဆန်ကပြပြတလဲလဲနဲ့ဘသူရှိရမလဲဗျာတကြီးကတော့ခင်မြပေါ့ဟေးဟုတ်တယ်ဗျတကြီးကတော့ခင်မြကဆုံးတယောက်လို့တော့ပြောကြတယ်ဥပဒါကြီးကဒီတော့မှခေါင်းကိုတင်းတင်းငိတ်တယ်။ငါထင်နေတာဒါကြောင့်ကိုကဟုတ်ပြီဟုတ်ပြီ။ तू ကစုံမမလို့ငါတို့ရွာကိုလာတာ။သူ့ကိုပြဿနာရှာမယ်ထင်ပြီးတော့ဒီလိုနီးတုံးခဲ့တာမလား။မောင်ဆန်ကခေါင်းငြိမ်ရင်းနဲ့အမှန်ပါပဲဆရာကြီး။ခင်မဘသူဘယ်ဝါမှမသိဘူးဗျာ။တည့်ရတော့တကြီးသားကတငယ်ချင်းတွေတောလေထွန်ရင်းနဲ့တောထဲမှာနေတဲ့ခင်မနဲ့တွေ့တယ်တဲ့။ခင်မကရုပ်ကလည်းချောနေဆိုတော့တကြီးသားနဲ့ဖြစ်ကြပါရောဗျာ။နောက်တော့တကြီးကလည်းသူ့သားကိုခင်မင်းနဲ့ပေးစားလိုက်တာပေါ့ပေးစားပြီးနောက်ပိုင်းတကြီးတည်သွားတယ်ရွာကလူတွေပြောကြတာတော့တကြီးကိုခင်မင်းကပြုတ်စားပြီးတတ်ပလိုက်တာတဲ့မောင်ဆန်နဲ့သူပါလာတဲ့တယောက်ကထောက်ခံတယ်တကြီးတည်တော့တကြီးသား၃ယောက်ကိုလည်းရွာမှာမနေနိုင်အောင်မောင်းထုတ်လိုက်ပြီးခင်မင်းကသူ့ယောက်ျားကိုတကြီးပြည့်တင်ခဲ့တာပဲဗျသူ့ယောက်ျားကတကြီးပြည့်ပေမဲ့ခင်မင်းပြောသမျှစကားတိုင်းကိုလိုက်လာပြီးနေရတာပေါ့ဒါကြောင့်ကျုပ်တို့ရွာထဲမှာတကြီးနဲ့မယ်ရင်တာမောင်ဆိုတာပျောက်ပြီးတော့သူ့ကိုတီဝေါကိုရော်လေးလို့ခေါ်ကြတာကျုပ်လည်းထားပြီးရဲမိတာပေါ့ဗျာရဲကျဲစိတ်ကိုထိန်းထားလို့မရတာတမိုင်းမှာတီဝေါမင်းမိမကြောက်တယ်ဆိုတာအခုတော့ကိုရည်မြင်မှုပြီဟဲ့မင်းတို့တကြီးဒီနာမည်ရတာအန်ကြိုက်ပဲကွာမောင်ဆန်ကကျုပ်ကိုမျက်စောင်းထိုးတယ်ဗျဒီထက်ပိုဆိုးတာပေါ့ကျုပ်တို့ကိုလည်းသူတို့ကအလူလုံးမယ်ဆိုပြီးခေါ်ကြွေးပြီးတော့အပင်းနဲ့ထည့်ထားတယ်ခင်မကိုယ်တိုင်ကထုတ်ပြောတယ်ဗျသူခိုင်းတာမလုပ်ဘူးဆိုရင်သူကကျုပ်တို့ပိုက်ထဲကအပင်းတွေကိုအသက်သွင်းမလိုက်ပဲတဲ့
အဲ့ဒါဆိုရင်ဒီဘင်းတွေကြောင့်ကျုပ်တို့တွေအသေးဆုံးနဲ့တေးရမယ်တဲ့။ဦးအောင်ရှိန်ကခေါင်းငြိမ်းရင်းနဲ့ငါသိပြီမင်းတို့တွေလည်းခင်မြခိုင်းတဲ့အတိုင်းလိုက်လုံနေကြရတာပေါ့။ဒါပေါ့ဆရာကြီးဟာကျုပ်တို့ရွာကလူတွေလည်းတကြီးတဲ့ခင်မြကိုပဲကြောက်နေရတာ။အထက်လန်းဆရာကြီးတွေလာတယ်ဆိုရင်သူကမရရတဲ့နီးနဲ့မောင်းထုတ်တာရွာကိုဝေးမခံဘူး။အခုလည်းဆရာကြီးတို့ကားပေါ်ကဆင်းလာတာမြင်နေရကျုပ်တို့ကဘိုးတော်ကြီးလေအထက်လန်းဆရာကြီးလေဆိုပြီးတော့တီးပြီးသားပါ။လောက်ပါဆရာကြီးရေကျုပ်တို့ကိုကဲပါကျုပ်တို့ရွာကိုကဲတင်ပေးပါဥပအောင်ရှင်ကဥပသာကိုကြည့်တယ်ဗျဥပသာကလည်းခေါင်းငိမ့်လိုက်ပြီးတော့လုံဆမ်းမအောင်ရှင်ရာသူတို့ကိုမင်းကဲတင်ပေးလိုက်စမ်းပါဥအောင်ရှင်ကမောင်ဆန်ကိုအရှိတိုးခိုင်းပြီးတော့မောင်ဆန်ရဲ့ရင်ဘက်ကိုသူ့လက်ဝါးနဲ့လေးငါးချက်ပုတ်ရင်းဗစက်ကဂါရာတွေရွတ်နေတယ်ပြီးတော့သူ့လက်ကိုဖြတ်လိုက်တဲ့အချိန်မှာပဲပေရွက်လေးတစ်ခုကလက်ထဲမှာပါလာတယ်ဗျပေရွက်လေးကတိတိလေးပါဗျလက်တစ်စစ်လောက်ပဲရှိမယ်တေးသေးကြည့်ကြည့်လေးကျိုးတို့အားလုံးလည်းအံ့ဩနေကြတာပေါ့ဦးအောင်ရှင်ကဦးဝါသားကိုကြည့်လိုက်ပြီးတော့နောက်တစ်ယောက်ကိုတော့မင်းပဲလှုပ်ပေးလိုက်စမ်းပါဦးဝါသားကလည်းနောက်တစ်ယောက်ကိုသူ့အရှိမထိုင်ခိုင်းပြီးတော့ရင်ဘက်ကိုလက်ညိုးနဲ့သုံးဘက်လောက်အဝိုင်းပုံစံလှုပ်လိုက်ပြီးအဲ့ဒီလက်ညိုးကိုလယ်မင်းစီကိုတဖြည်းဖြည်းဆွဲတင်လိုက်တယ်မကြပါဘူးအဲ့ဒီလူအန်ကျင်တယ်လို့ဖြစ်လာပြီးတော့ဝေါကနဲ့အန်တာပဲအန်လိုက်တော့ဘာမှထွက်မလာဘူးလေပဲထွက်လာတာပြီးတော့ပါဇက်ထဲကနေပေရွက်လေးလေးတခုထွက်လာပြန်ရောဥပဒါကမြေပေါ်ကပေရွက်လေးလေးကိုကြည့်ပြီးအဲ့ဒီပေရွက်လေးလေးကဘာဖြစ်သွားမလဲဆိုတာမင်းတို့ကြည့်ကြလားကျုပ်တို့လေခေါင်းငိမ့်တာပေါ့ဥပဒါကပေရွက်လေးလေးကိုလက်ညှိုးထိုးလိုက်တော့ပေရွက်လေးလေးကတဖြည်းဖြည်းရှည်ထွက်လာပြီးနှစ်ဖက်ချွန်ထားတဲ့ဝချုံကြီးတခုအဖြစ်ပြောင်းလဲသွားတာပြောဝချုံကြီးကတရောင်းလောက်ရှိပြီးထိတ်ရောဖင်ရောတစ်ဖက်စလုံးကိုချုံနေအောင်လှုပ်ထားတာဗျမောင်ဆန်တို့နှစ်ယောက်ဝချုံကြီးကိုကြည့်ပြီးထိတ်လန့်နေကြတာပေါ့ခင်များကမင်းတို့သူခိုင်းတာမလုပ်ရင်ဒီတိုင်းလုပ်ပါပြည်ရွက်လေးလေးကနေဒီလောက်ဝချုံကြီးဖြစ်ပြောင်းသွားရင်မင်းတို့ဘလောက်ခံစားရမလဲဆိုတာတွေးတာကြည့်ပြီးတော့မောင်ဆန်တို့အတော်ကြောက်လန့်သွားကြတယ်ဗျဒါဆိုဆရာကြီးတို့တို့ကဲတင်ပေးပါဗျာကောင်းပြီလေဒါဆိုငါတို့လှုပ်ပေးအဲ့ဒီခင်မြဆိုတဲ့ဟာမနဲ့တွေ့ကြသေးတာပေါ့မောင်ဆန်တို့ကကျုပ်တို့ကိုလှုပ်ပေးပြီးတော့အုတ်တိုက်ထဲကနေထွက်လာကြတယ်ဆိုရင်ပဲကျုပ်တို့ရှေ့ကိုမတ်ခင်မြကလွှားကနေပြုတ်ကြလာတာဗျာပြီးတော့ကြောက်စရာကောင်းတဲ့ရေနံကြီးနဲ့ရေတယ်နေတော့အစစ်လောက်နေမြားငါပညာကိုစမ်းကျင်တာလားဦးအောင်ရှင်ကတူတောင်ဝေးကြီးကိုမြေမှာစောင့်ချရင်းနဲ့ဟဲ့ခင်မြဆုံးမနေရွာသားတွေအကုန်လုံးကိုဒုက္ခပေးပြီးတော့နင်းစိတ်တိုင်းကြလှုပ်ချင်တိုင်းလှုပ်နေတာကိုနေရက်တိုင်းကနေရက်လိုက်စမ်းခင်မကဥအောင်ရှင်ကိုကြည့်လိုက်ပြီးအမေအဖိုးကြီးကလေးကျဲနေသေးတယ်ငါလှုပ်ထလိုက်ရနာတော့မယ်ဒီတစ်ခါဥပဒါကြီးကထော်တယ်ဟဲ့ခင်မနေလဲဆုံးငါလဲဆုံးမယ်ဒီတော့ငါတို့ပွင့်ပွင့်လင်းလင်းပြောရအောင်နေလှုပ်နေတာတွေကိုနေမသာနေရက်မလားဒါမှမဟုတ်ငါတို့ရက်ပေးရမလားအမဒီဖိုးကြီးကတော့လေးကျဲပြန်ပြီကောင်းနေရှင်တို့နှစ်ယောက်ကျုပ်ကိုမရက်ပေးခင်ကျုပ်ကရှင်တို့နှစ်ယောက်စလုံးကိုအရင်ရက်ပေးမယ်မခင်များကဥအောင်ရှင်စီကိုအရင်ပြေးဝင်သွားတယ်ဗျဥအောင်ရှင်ရဲ့မျက်နှာကိုလဝါးနဲ့ရိုက်ဖို့လုံနေတော့မှာပဲဥအောင်ရှင်ကလဝါးနဲ့ကာထားတော့အရှိကိုတိုးလို့မရဘူးဖြစ်နေတာမခင်များကတယောက်ကိုတိုက်လို့မရဘူးဆိုတာနဲ့ဥပါဒါကြီးစီကိုပြေးလာပြန်ရောပြေးတယ်ဆိုလို့လူပြေးသလိုမဟုတ်ဘူးဗျခြေတော်တွေကတိတ်မလုပ်ဖဲနဲ့လှစ်ကနေလှစ်ကနေပြေးသွားတာကိုပြောတာဥပဒါကလည်းလက်နဲ့ပုတ်မယ်လို့တော့ဥပဒါကချောင်းတစ်ချက်ဟန့်လိုက်တာနဲ့မက်ခင်များကအနောက်ကိုဥရဖားရနဲ့ပြေးဆုပ်လိုက်တယ်ဗျမက်ခင်များကတိုက်စီပြောင်းသွားတယ်ဥပဒါနဲ့ဆရာကြီးအောင်ရှင်ကိုတိုက်လို့လည်းမရရောကိုရင်မောင်ကိုပြေးပြီးတိုက်တယ်ဗျကိုရင်မောင်ခေါင်းကိုလက်နဲ့ရိုက်ချမလို့ရှိသေးတယ်ဟိုကပဒီးနဲ့သူ့ကိုရိုက်ထလိုက်တော့ရင်ထွက်သွားပါရောလားဒါနဲ့ကျုပ်ပဲလှဲ့လာတာပေါ့ကျုပ်ကလည်းဘာမှမတက်တဲ့သူဆိုတော့ကြောင်ပြီးကြည်နေလိုက်ရတာပေါ့ဗျာမခင်ပြားကကျုပ်ကောင်းကိုလက်နဲ့အုပ်ကင်ပြီးတော့သူ့ပညာတွေထည့်တယ်ထင်တာပဲကျုပ်ကောင်းကြီးကတဖြည်းဖြည်းလေးလာတယ်ဗျဥပဒါကမြဲနေဗျာမခင်ပြားဇက်ဘိုးကိုလက်ဝါးနဲ့ဖြောင်းကနေရိုက်ထလိုက်တာမခင်ပြားလည်းဆယ်လံလောက်အထိကိုလွှဲထွက်သွားတယ်ဗျာဒီလောက်နဲ့ဘယ်ပြီးပါမလဲမခင်ပြားကလက်ဝါးကိုဖြန့်လိုက်ပြီးတော့စက်တီနဲ့လှမ်းပစ်ထဲတာဗျ
တူးလက်ဝါးတွေကနေမီးဝါးတွေလိုမျိုးအလင်းရောင်လေးတွေကတဖွားဝါးနဲ့ထွက်လာပြီးဥအောင်ရှင်ကြီးကိုရောဥဘသာကြီးစီကိုပါသွားထိပါရောဥအောင်ရှင်ကတစ်ချက်မှန်းပြီးလက်နဲ့ကာလိုက်တာနဲ့မီးဝါးတွေကရှဲကနေငြိမ်းသွားပါရောဗျာဥဘသာကတော့တူးစီလာတဲ့ဆက်တွေကိုပစိုးအနားစားနဲ့ခတ်ထုတ်လိုက်တော့မီးဝါးလေးတွေလိုလင်းနေတဲ့ဆက်တွေကလေဝဲသလိုဖြစ်ပြီးမက်ခင်များစီကိုပြန်လှည့်သွားရောဗျာမက်ခင်များလည်းအလစ်ခံလိုက်ရလို့ဖြစ်မယ်သူ့ဆက်တွေကိုသူပြန်မကာနိုင်မင်းနဲ့ဂမန်ကနဲ့အနောက်ကိုပြေးဆုပ်ရင်းရှောင်လိုက်ရတယ်နောက်တော့ဥပါဒာကြီးကိုလှည့်ကြည့်ပြီးတော့မျက်ဆောင်ကြီးထိုးနေတာတကယ်တမ်းလဲသူမနိုင်မန်းသိရောမက်ခင်များကပြေးဖို့လှုပ်တာပဲဗျာမက်ခင်များကလေဘော်ကိုခုန်တက်လိုက်တာနဲ့သမင်လုံးကြီးလိုအလုံးကြီးဖြစ်သွားပြီးတော့လေဘော်ပြန်ပြေးတာပဲဥပါဒာကလက်ညှိုးနဲ့ထိုးလိုက်တော့မိုးဘော်ကနေဖုတ်ကနေမြေဘော်ကိုပြုတ်ကျလာခဲ့တယ်ဗျာမီးဘော်ရောက်တော့မှသမင်လုံးကြီးကနေလူဖြစ်သွားရင်တခါမြေကြီးတဲ့ကိုဒိုင်မင်ထိုးတယ်လို့ခုံချပြီးတော့ပျောက်သွားပြန်ရောကုမသာကမြေကြီးကိုဖနှောက်နဲ့စောင့်ချလိုက်တော့မက်ခင်များကအတန်ကြီးကြီးနဲ့အော်ပြီးဥပသာချိန်ရင်းမှာပေါ်လာရောဗျာဥပသာကြီးကမက်ခင်များရဲ့သမင်ရှိကြီးကိုခြေထောက်နဲ့ဖိနှင်းထားလျက်ကြီးဗျာမက်ခင်များလည်းမနေနိုင်တော့လက်အုပ်ချီပြီးကရော့တော့တာပဲကျုပ်တောင်းဝင်ပါလေဆရာကြီးရဲ့ကျုပ်ကိုလှုပ်ပေးပါပြောလေဆုံးမနေငါတို့နဲ့အညိုးတင်းမရှိဘဲနဲ့ဘာလို့ငါတို့ကိုရံမှုတလဲဆရာကြီးတို့ကရေခွင်းရွာမှာကျုပ်ရဲ့တပည့်တယောက်စားချင်းတောက်ချင်းလို့ပူးကတ်တာကိုရေနွေးတွေတိုက်ပြီးတော့နှင်ထုတ်ခဲ့ကြတယ်လို့ပြောပါတယ်ဒီတော့မှကျုပ်လည်းစိတ်ကြီးလေသွားတော့တာလက်ဆက်တတ်တော့ရေခွင်းရွာကဆုံးထိကသူ့ရဲ့တပည့်ဆိုပဲဗျအေးသူတို့စာပြီးဒုက္ခမပေးရင်ငါကလေးဒုက္ခမပေးပါဘူးအခုဒီရွာကိုနင်လှုပ်ထားတာကိုနင်ပြန်သိမ်းပေးမယ်ဆိုရင်နေုံကလှုပ်ပေးမယ်ထုတ်ပေးပါမယ်ဆရာကြီးသိမ်းပေးပါမယ်မက်ခင်များကကြော်ပြီးတော့ဥမသာကသပင်းကိုခြေထောက်နဲ့မာပေးလိုက်တာမြေကြီးထဲဝင်ပြီးပျောက်သွားတော့တာပါပဲကျုပ်တို့အားလုံးညနေကြီးမှာအံ့အားသင့်ပြီးကြံခဲ့တာပေါ့ဗျာရွာကမမြခင်လှုပ်ထားတဲ့သူတွေကလည်းထိုးထိုးအံ့လိုက်ကြတာဗျာဒီလိုနဲ့မနဲ့လင်းတာနဲ့တရွာလုံးမှာထဲ့ထားတဲ့အပင်းတွေအကုန်ကုန်သွားပါလေဆိုပါစို့မနက်လင်းတော့တကြီးကငူးငူးငန်းငန်းကြီးနိုးလာတယ်ဗျာသူမိမမတွေ့တော့ဘာလုပ်တယ်မှတ်တယ်ဗျာချုံပွဲချပြီးတော့ငိုတော့တာပဲတကယ်တော့တကြီးကသူမိမဘာဆိုတာမသိဘူးလေဗျာမက်ခင်များနဲ့ညာပြီးတဲ့ကမက်ခင်များကသူ့ကိုပြူစားထားလို့ဘာကိုမှမမြင်နိုင်ပဲဖြစ်နေတာလေဗျာမက်ခင်များကလည်းနေနေရရမဟုတ်ဘူးလေဗျမြေရှိုးမိုးပြန်လို့လဲရတဲ့ကဝေပြန်တယောက်တယ်ဗျအိမ်ညာကတော့အချုပ်အုပ်တိုက်ထဲမှာအချိန်ကုန်ငင်းရတဲ့ညာပဲဗျအားလုံးပြီးတော့မနဲ့လင်းတော့မယ်ဒီဗျကျုပ်တို့လည်းမင်းရွာကနေထွက်လာပြီးတော့ကားဂိတ်ကိုဆင်းလာခဲ့ရတာပေါ့အဲဒီကနေပြီးကျုပ်တို့ဥအောင်ရှင်တို့ရွာကလေးစီကိုခရီးဆက်ခဲ့ရတာပေါ့ဗျဒါနဲ့ပြောရအောင်မင်းအဲဒီမက်ခင်များကဒီနေမှာဆရာမကြီးတဲ့တပည့်တမန်လေးများတယ်ဆိုပဲမက်ခင်များကသူ့ကိုအနာယူသွားတဲ့ဥပသာကိုဗေကျေနဲ့မလဲဗျာ။ဒါနဲ့အညိုးထားကြတာပေါ့။အဲ့ဒီနယ်ဘက်မှာခုနှစ်ဆင်ချင်ညီမဆိုပြီးနာမည်ကြီးတဲ့။စုံမ900ပေါ့ဗျာ။အဲ့ဒီထဲမှာမက်ခင်များကတယောက်အပါဝင်ပေါ့။ဟုတ်ကဲ့ပါပရိသတ်များခင်ဗျာ။အခုနောက်ဆုံးတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စုံနေချင်းဥပသာနဲ့တီဘောကိုတော်လေးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးတစ်ပုဒ်ကိုပရိသတ်တွေကတင်ပြနေတယ်လို့မျှော်လင့်ပါတယ်။နောက်နေ့နောက်ရက်ဒီမှာလည်းကျွန်တော်တို့ရဲ့ channel လေးကနေဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းလေးတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဗျ။နားဆင်ပေးကြကြရတဲ့ပရိသတ်တဦးတယောက်ချင်းစီကိုလည်းအထူးအဝင်ကျေးဇူးတင်ရှိပါတယ်။ဒီကနေ့ရဲ့ဇာတ်လမ်းလေးတွေကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျွန်တော်ကိုခန့်ပဲဖြစ်ပါတယ်ဗျ။